ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ပြုနာတော်ဆင်မြဲတည်အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်ကျွန်တော်တို့ကြာတာပရိနေ့တိုင်းမှာပြုလုပ်နေကြဖြစ်တဲ့တမန်ကျမ်းစာသင်ကြားခြင်းကိုကျွန်တော်တို့တဖန်ပြန်လဲအစပြုဖို့ဖြစ်ပါတယ်။ဒီကနေ့မှာကျွန်တော်တို့ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး14အပိုက်ငယ်53ကနေ82အတွင်းမှာပါတဲ့အဖြစ်ဖြစ်ကိုကျွန်တော်အခြေခံပြီးတော့မှစီရင်ခြင်းနဲ့ငင်းပယ်ခြင်းခံရသောအစီခံကျွန်ဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကျွန်တော်တို့အတူတကွလေ့လာသွားမှာဖြစ်ပါတယ်။ခေါင်းစဉ်ကိုကျွန်တော်ဒုတိယအချိန်မြောက်ပြန်ပြောပြချင်ပါတယ်။စီရင်ခြင်းနဲ့ငင်းပယ်ခြင်းခံရသောအစီခံကျွန်မာကု14:53မှ82တိုင်အောင်ဖြစ်ပါတယ်။အခြေပြုမဲ့ကျမ်းစာတွေကိုကျွန်တော်ကျမ်းပိုက်အရေးအတွက်များပြားတဲ့အတွက်ကြောင့်အကုန်မဖတ်တော့ဘဲနဲ့เนาะကျွန်တော်အချက်လက်တချို့ကိုကျွန်တော်ကောက်နှုတ်ပြီးတော့မှကျွန်တော်ဖတ်ကြားပေးချင်ပါတယ်။မာကု14အပိုက်ငယ်53-54ကျွန်တော်အရင်ဆုံးဖတ်ချင်ပါတယ်။ထိုသူတို့သည်ယေရှုကိုယေဘရဟိမင်းထံသို့ဆောင်သွားကြ၏။ထိုမင်းထံ၌ယေဘရဟိအကြီးလူအကြီးအကဲကျမ်းပြုစရာအပေါင်းတို့သည်စီဝေးကြ၏။ပေတရုသည်လည်းယေဘရဟိမင်း၏အိမ်ဦးအတွင်းသို့တိုင်အောင်ကိုတော်နှင့်အတူဝေးစွာလိုက်ပြီးလင်မင်းလူလင်တို့နှင့်အတူထိုင်၍မီးလုံလေ၏ဆက်လက်ပြီးတော့မှအပိုက်ငယ်ကျွန်တော်ဘလောက်ကိုဖတ်ပြချင်လဲဆိုရင်အပိုက်ငယ်66ကနေ68အတွင်းကိုဖတ်ချင်ပါတယ်။ပေတရုသည်အောက်မှအိမ်ဦး၌ရှိစဉ်ယေဘရဟိမင်း၏အစေအပါမိန်းမတစ်ယောက်သည်လာ၍ပေတရုသည်မီးလုံလက်နေသည်ကိုမြင်သောအခါသူ့ကိုစစ်စစ်ကြည့်၍သင်သည်လည်းနာဇရက်မြို့သားယေရှုနှင့်ပေါင်းဖော်သောသူဖြစ်သည်ဟုဆိုလျှင်ပေတရုကသင်ပြောသောအရာကိုငါမသိနားမလည်ဟုငင်းခုန်ပြီးမှအိမ်ဦးရှိသို့ထွက်တော်ကြက်တွန်လေ၏နောက်69ကနေ82တိကျွန်တော်ဆက်ဖတ်ချင်ပါတယ်နောက်တစ်ဖန်အစေပါမိန်းမတစ်ယောက်သည်ပေတရုကိုမြင်လင်အနား၌ရပ်နေသောသူတို့အားဤသူသည်ထိုသူတို့အဝင်ဖြစ်သည်ဟုဆိုသောပေတရုသည်တဖန်ငင်းခုန်ပြန်၏ထို့နောက်များမကြာအနား၌ရပ်နေသောသူတို့ကအကယ်စင်စစ်သင်သည်ထိုသူတို့အဝင်ဖြစ်၏သင်သည်ဂါလိလဲလူဖြစ်၏သင်စကားသည်လည်းတူ၏ဟုပေတရုကိုဆိုကြလင်ပေတရုကသင်တို့ပြောသောသူကိုငါမသိဟုဒိတ်တံပြု၍ကျိန်ဆိုသည်နောက်တဖန်ကြက်တွန်လေ၏ယေရှုကကြက်သည်2ချိန်မတွန်မီသင်သည်3ချိန်မြောက်အောင်ငါကိုညှင်းပယ်လိမ့်မည်ဟုမိန့်တော်မူသောစကားကိုပေတရုသည်တတိယသဖြင့်ခေါင်းကုန်ခြုံ၍ငိုကြွေးလေ၏ဖတ်ကြားသွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းကြီးပေးလာတဲ့သူရဲ့နှုတ်တော်တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်အသက်တာသီးသီးပေါ်မှာဘုရားသခင်အသစ်တဖန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ခဏစစ်တောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ကျေးတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်တာသနာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းကြီးပေးပြီးပို့ဆောင်မဆလာသောကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့မှလည်းသားတို့နာမတော်၌စုယုံပြီးတော့မှတမန်ကျမ်းစာကိုလေ့လာဖို့ရန်အတူတကွပြင်ဆင်လက်ရှိပါတယ်နှုတ်ကပတ်တော်အဖြစ်စကားပြောပါအဖသွန်သင်ပါတိဆောက်ဆရာနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါလက်တော်ထဲမှာအချိန်တိုင်းသက်တာများကိုစက္ကန့်အနံ့တဲ့အခါမှာရှင်ယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်စီရင်ခြင်းနှင့်ငင်းပယ်ခြင်းခံရသောအစေခံကျွန်ပြီးခဲ့တဲ့ကျွန်တော်တင်းလာနေတုန်းကယူဒရှကာရုရဲ့သစ္စာဖောက်မှုလမ်းပြမှုကနေတဆင့်ဂေသရှမန်ဥယျာဉ်မှာရှိတဲ့အရှင်ယေရှုကိုလာရောက်ဖမ်းဆီးသွားတဲ့အဖြစ်အပျက်ကိုကျွန်တော်တို့ဖော်ပြခဲ့ပြီးဖြစ်ပါတယ်ဒီနေ့မှာတော့ဒီဖမ်းဆီးခံရတဲ့အရှင်ယေရှုပေါ်မှာနော်ယေဘရဟိတွေကျမ်းပြုဆရာတွေမှအစဒီလူအကြီးအကဲဖြစ်တဲ့နော်ဒီလူတွေကဟလာတရားစီရင်တဲ့အဖြစ်အပျက်နောက်တပည့်တော်တွေထဲကမှ
အကိုကြီးအဖနေရာမှာရှိနေတဲ့ပေတရုရဲ့အရှင်ရှုကိုငင်းပယ်ခဲ့တဲ့အဖြစ်ကနေကျွန်တော်တို့ဒီနေ့ကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်နော်ကြည့်အောင်ကျွန်တော်တို့ဒီနေ့အဖြစ်ကိုကျွန်တော်ခေါင်းစဉ်ဘေးခေါင်းစဉ်နှစ်ခုနဲ့ကျွန်တော်ဝေငှဖို့ကျွန်တော်ပြင်ဆင်ထားပါတယ်ပထမဘေးခေါင်းစဉ်ကတော့အစေခံကျွန်အားစီရင်ကြခြင်းဆိုပြီးတော့မှမာကု14 53ကနေ65အတွင်းကိုကျွန်တော်ဖော်ပြသွားဖို့ဖြစ်ပါတယ်ဒုတိယခေါင်းစဉ်ကတော့အစေခံကျွန်အားငင်းပယ်ခြင်းဆိုပြီးတော့မှမာကု14 66ကနေ82အတွင်းဆိုပြီးကျွန်တော်ဒီကနေ့ခေါင်းစဉ်အောက်မှာဘေးခေါင်းစဉ်နှစ်ခုနဲ့ကျွန်တော်ဆွေးနွေးဖော်ပြသွားမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်ကြည့်အောင်အစေခံကျွန်အားစီရင်ကြခြင်းဂေဒရှမန်ဥယျာဉ်မှာအရှင်ရှုကိုယူဒရှကာရုရဲ့ကူညီမှုနဲ့သူတို့ဘာလို့လဲဆိုဖန်ဆီးလာပြီဖြစ်ပါတယ်ဖန်ဆီးလာပြီးတော့တမန်ကျမ်းစာရဲ့ဖော်ပြချက်အရယေရှုကိုယစ်ဘရဟိတ်မင်းထံသို့ဆောင်သွားကြ၏လို့ပြောပါတယ်ဒီနေရာမှာကျွန်တော်တို့လေ့လာကြည့်တဲ့အခါမှာခရစ်တော်ကိုသူတို့စစ်ဆေးတဲ့အမှုရာတရားစီရင်တဲ့အမှုအရာမှာအခန်းကဏ္ဍနှစ်ခုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပထမအခန်းကဏ္ဍကတော့ကျွန်တော်တို့ဒီခိကစကားနဲ့လိုက်ရောညှိထွေးအောင်ကျွန်တော်သုံးမယ်ဆိုတော့ဓမ္မစက်ကတရားစီရင်တာဖြစ်တယ်ပထမဓမ္မဆက်အုပ်စုတွေပေါ့နော်ဖာရိရှဲဒီကျမ်းပြုဆရာတွေယေဘရဟိတ်တွေနောက်လူအကြီးအကဲဆိုတဲ့အထူးသဖြင့်တော့ယူဒဘာသာရေးအတိုင်းအဝိုင်းကယေရှုခရစ်တော်ဖခင်ပုံမှာစစ်ဆေးစီရင်တဲ့အဖြစ်ဖြစ်ပါဒုတိယအဖြစ်ကတော့ဒီအာနာဇက်လို့ခေါ်တဲ့နော်ယေရုရှလင်မြို့မှာအုပ်ချုပ်နေတဲ့နော်ဒီရောမအစိုးရခွဲခန့်မှတ်သားထားတဲ့အာနာပိုင်အဖွဲ့အစည်းကအရှင်ရှုပုံမှာစီရင်ဆုံးဖြတ်တဲ့အမှုရာဖြစ်ပါတယ်ဒါကြောင့်အစေခံကျွန်အားစီရင်ကြခြင်းဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်နောက်ထပ်ခေါင်းစဉ်ကကြီးခကွေးဆိုပြီးနှစ်ခုကျွန်တော်ဖော်ပြပေးခြင်းပါတယ်အဲ့လိုစီရင်တဲ့အခါမှာယူဒလူမျိုးတွေရဲ့အရှင်ရှုကိုစစ်ဆေးစီရင်တဲ့အခါမှာလည်းအဆင့်3ဆင့်เนาะကျွန်တော်တို့တွေ့ရတယ်လို့ယောမအစိုးရရဲ့အရှင်ရှုခရစ်တော်ဘုရားပေါ်မှာတရားစီရင်တဲ့အခါမှာလည်းကျွန်တော်တို့အဆင့်3ဆင့်တွေ့ရတာဖြစ်ပါတယ်ကဲနံပါတ်ကကြီးကိုကြည့်ရအောင်နံပါတ်ကကြီးကိုကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်ယူဒလူတို့ဤစစ်ဆေးခြင်းယူဒလူတို့ဤစစ်ဆေးခြင်းလို့ပြောတဲ့အခါမှာเนาะဒီမှာပါတွေ့ရလဲဆိုရင်မာကု14 53ရယေဘရဟိတ်အကြီးအကဲတွေပါတယ်လူအကြီးအကဲတွေပါတယ်ကျမ်းပြုဆရာအပေါင်းပါတဲ့အတိုင်းဝိုင်းရဲ့စစ်ဆေးစီရင်မှုဖြစ်ပါတယ်အဲ့လိုစစ်ဆေးစီရင်တဲ့အခါမှာအပိုက်ငယ်53မှာတော့ဘလို့ဖော်ပြလဲယေရှုကိုယေဘရဟိတ်မင်းထံသို့ဆောင်သွားကြ၏အဲ့ဒါကိုရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး18မှာလဲကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ယောဟန်18ကိုကျွန်တော်ဖတ်ပြမယ်ယောဟန်18 12ကနေ24အားလုံးတော့ကျွန်တော်မဖတ်ဘဲနဲ့လိုအပ်တဲ့အပိုင်းလေးကိုကျွန်တော်ကောက်နှုတ်ပြီးတော့မှဖတ်ချင်ပါတယ်အဲ့ဒီမှာတော့အထူးသဖြင့်အပိုင်းငယ်12မှာထိုအခါတက်မှုမှစာ၍စစ်သူရဲတို့နှင့်ယုဒမင်းလူလင်တို့သည်ယေရှုကိုဖမ်းဆီးချီနှောင်ပြီးလင်စောစောမာကု14 53နဲ့အတူတူပဲဖြစ်ပါတယ်အနတ်မင်းထံသို့ရှေ့ဦးစွာယူသွားကြ၏အနတ်မင်းကားတဲ့ထိုနှစ်တွင်ယေဘရဟိတ်မင်းဖြစ်သောကယာဖ၏ရောက်ခမဖြစ်သည်လို့ပြောပါဒါကြောင့်ဒီယူဒလူတို့၏စစ်ဆေးခြင်းဆိုတဲ့ခေါင်းစဉ်လေးအောက်မှာကျွန်တော်ဆော့ဆော့ပြောသလိုအဆင့်3ဆင့်နဲ့တို့ကစစ်ဆေးတယ်ပထမအဆင့်ကအရှင်ယေရှုကိုယေဘရဟိတ်ဟောင်းတစ်ယောက်ဖြစ်တဲ့အနတ်အဲ့ယေဘရဟိတ်မင်းဟောင်းဖြစ်တဲ့အနတ်ဟာဘာတူလဲဆိုရင်လက်ရှိယေဘရဟိတ်ဖြစ်နေတဲ့ကယာဖရဲ့ရောက်ခမလို့ကျမ်းစာကဖော်ပြပါတယ်သူစီကိုအရင်ဆုံးခေါ်သွားတဲ့အရှင်ယေရှုကိုပြန်ပြောမယ်ဂေဒရှမန်ဥယျာဉ်ကနေယေဘရဟိတ်မင်းဟောင်းယေဘရဟိတ်မင်းကြီးတာဝန်ကိုထမ်းဆောင်ခဲ့ဘူးတဲ့လက်ရှိတော့မထမ်းဆောင်တော့တဲ့လက်ရှိထမ်းဆောင်နေတဲ့သူရဲ့ရောက်ခမတော်ဆက်တဲ့ယေဘရဟိတ်မင်းဟောင်းအနတ်ထံကိုဘာလို့လဲဆိုအရှင်ရှုကိုခေါ်သွားတာဖြစ်ပါတယ်ခေါ်သွားပြီးတော့ကျွန်တော်တို့မာကု14 53မှာပဲ53ရဲ့ဒုတိယပိုင်းဖြစ်မှာပေါ့နော်ကျွန်တော်တို့ဆက်ဆော့ကကျွန်တော်ဖတ်သွားပြီးသားဖြစ်ပါတယ်အဲ့ဒါမှာတော့မာကု14 53ရဲ့ခခွေးပိုင်းမှာထိုမင်းထံမှဆိုတာကယေဘရဟိတ်မင်းဟောင်းအနတ်ထံကနေ
ဘာလုပ်လဲသူတို့ယေဘရဟိတ်အကြီးလူအကြီးအကဲကျမ်းပြုစရာအပေါင်းတို့သည်ထိုမင်းထံမှယေဘရဟိတ်အကြီးလူအကြီးကျမ်းပြုစရာအပေါင်းတို့သည်စီဝေးကြ၏လို့ပြောတဲ့အခါမှာဒုတိယအနေနဲ့သက်သေထွက်ဆိုချက်များကိုကြားနာဖို့ရန်အတွက်နော်ယေရုရှလင်မြို့မှာရှိတဲ့ Sanhedrin Council လို့ခေါ်တဲ့ဘာသာရေးကောင်စီရှိရာကိုခရစ်တော်ယေရှုဖျားကိုအစစ်ဆေးခံဖို့ရန်သူတို့ထပ်မံပြီးတော့မှပို့ဆောင်တာပဲဖြစ်ပါတယ်မာကု14မှာကြည့်ရင်တော့ကျွန်တော်တို့အပိုက်ငယ်53ကနေ56အတွင်းမှာဒီအဖြစ်တွေကိုကျွန်တော်တို့အသေးစိတ်တွေ့ရမှာဖြစ်ပါတယ်ဂေဒရှင်မန်ဥယျာဉ်မှာယေဘရဟိတ်မင်းဟောင်းအနတ်ယေဘရဟိတ်မင်းဟောင်းအနတ်ထံကနေဆဟင်ဒရင်ကောင်ဆယ်ရှိရာသို့အရှင်ရှုကိုပို့ဆောင်တယ်ဘာအတွက်လဲเนาะသူတို့ဒီမှာဆိုရင်အပိုက်ငယ်55မှာဆိုရင်မင်းလူလင်တို့နှင့်အတူ sorry အပိုက်ငယ်55မှာယေဘရဟိတ်အကြီးတို့နှင့်လွတ်အရာရှိအပေါင်းတို့သည်ယေရှုကိုတိုက်ရမည့်အကြောင်းသက်သေကိုရှာတော်လဲမတွေ့ကြလူများတို့သည်မမှန်သောသက်သေကိုခံကြတော်လဲသူတို့၏သက်သေခံချက်သည်မညီအချို့တို့သည်ထား၍ဤသူကလူတို့လက်ဖြင့်လှုပ်ထားသောဤဗိမာန်ကိုငါဖြိုဖျက်၍လူတို့လက်ဖြင့်မလှုပ်သောဗိမာန်တော်တဆူကိုတီဆောက်မိဟုဆိုသည်ကိုကျွန်တော်တို့ကြားပါသည်ဟုသက်သေခံကြ၏သို့တော်လဲသူတို့ဤသက်သေခံချက်သည်မညီယေဘရဟိတ်မင်းသည်အလယ်၌မတ်တက်ထား၍သင်သည်တခွန်းမြပြန်၍မပြောသလောဤသူတို့သည်အဘယ်သို့သောသက်သေခံသည်နည်းဟုယေရှုကိုမေးလျင်ကိုတော်သည်တခွန်းမြပြန်ပြောတော်မမူမဲတိတ်ဆိတ်စွာနေ၏သူတို့ယူဒလူမျိုးရဲ့ထုံးစံမှာတော့သူတို့အပြစ်ရှိတယ်လို့သတ်မှတ်ထားတဲ့တစုံတစ်ယောက်သောသူကိုစီရင်ချက်ချဖို့ရန်အတွက်အ ਨੇ ဆုံးသက်သေ2ဦးတို့ဒီမဟုတ်3ဦးရှိဖို့လိုပါတယ်လူတစ်ယောက်ကိုမင်းမအပြစ်ရှိတယ်ဆိုပြီးတော့တရားစီရင်လို့မရတရားစီရင်ဖို့ရန်အတွက်သူဘယ်နေရာမှာမှားခဲ့တယ်ဘယ်တော့မှမှားခဲ့လဲဘယ်လိုအပြစ်တွေကျူးလွန်ခဲ့လဲဆိုတော့သက်သေထွက်ဆိုတဲ့သူတွေလိုတယ်ပထမလူရဲ့သက်သေကိုဒုတိယလူကထောက်ခံမယ်ဒုတိယလူရဲ့သက်သေကိုတတိယလူကထောက်ခံတယ်ဆိုရင်တော့အဲ့လူကအပြစ်ပေးလို့ရတယ်ဒါပေမဲ့ခရစ်တော်ယေရှုဖျားကိုသူတို့အပြစ်တင်ဖို့စီစဉ်တဲ့အခါမှာဆွဆွဲတဲ့အခါမှာကျမ်းစာနှစ်ကြိမ်တိုင်တိုင်ဖော်ပြထားတယ်နော်သူတို့ဤသက်သေခံချက်သည်မညီကြားရသူတို့ဤသက်သေခံချက်သည်မညီသူတို့ဤသက်သေခံချက်သည်မညီဆိုပြီးတော့မှအပိုက်ငယ်56နဲ့เนาะကျွန်တော်တို့အပိုက်ငယ်59မှာနှစ်ကြိမ်တိုင်တိုင်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်မှန်ပါတယ်ယေရှုခရစ်တော်ဆိုတဲ့ပုဂ္ဂိုလ်ဟာအပြစ်နဲ့ကင်းစင်ပြီးအပြစ်ရှိတဲ့ကျွန်တော်တို့ကိုကယ်တင်ဖို့ရန်အတွက်အပြစ်ကြွေးတွေကိုစပ်ပေးခဲ့တဲ့ပုဂ္ဂိုလ်တော်မြတ်ဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါယေရှုခရစ်တော်မှာဘာအပြစ်မှမရှိဘူးအဘယ်အပြစ်မှမရှိဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့မှတမန်ကျမ်းစာရဲ့ဖော်ပြချက်တွေကိုကျွန်တော်ဖော်ပြချင်ပါတယ်ကောရိန္သုဩဝါဒစာမှာကျမ်းစာတစ်ချက်ကျွန်တော်ဖော်ပြပေးချင်ပါတယ်နှစ်ကောအခန်းကြီး9အပိုက်ငယ်21မှာအဘဲကြောင့်ဒီဟုမူကားဖျားသခင်သည်အပြစ်နှင့်ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတော်မူ၏အကြောင်းမူကားငါတို့သည်ထိုသူအားဖြင့်ဖျားသခင်ရှေ့တော်၌ဖြောင့်မတ်သောသူဖြစ်မိအကြောင်းသည်ဟာလေလုယာတွေ့တယ်နော်ခရစ်တော်မှာဘာအပြစ်မှမရှိဘူးအပြစ်ရှိတဲ့ကျွန်တော်တို့ကိုကယ်တင်ဖို့အပြစ်မရှိတဲ့သူကအပြစ်သားနေရာမှာဝင်ရောက်နေရာယူသွားတာဖြစ်တယ်နော်ဒါကြောင့်သူတို့ခရစ်တော်ကိုပြစ်တင်ဆွဆွဲဖို့ရန်အတွက်သက်သေများကိုခေါ်တော်လဲသက်သေများကထွက်ဆိုတော်လဲအပြစ်ပေးလို့ရတဲ့ခိုင်လုံသောသက်သေကိုအဲ့လူတွေပါဇက်အဲ့လူတွေရဲ့ထံကနေမရရှိခဲ့ဘူးဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်အဲ့ဒါနဲ့ရှင်မောခရစ်ယာန်ခန်းကြီး14မှာဗာဆက်ပြောလဲဆိုရင်နောက်ဆော့ကျွန်တော်ဖတ်သွားတဲ့အောက်ပိုင်းမှာတဖန်ယေဘရဟိတ်မင်းကသင်သည်ခရစ်တော်ဒီဟုသောမင်္ဂလာရှိသောဘုရားသခင်ဤသားတော်မှန်တလို့မေးပြန်လင်ယေရှုကမှန်ဤနောင်ကာလ၌လူသားသည်တကိုးတော်ဤလက်ရဘက်၌ထိုင်လက်မိုးတိမ်ကိုစီး၍ကြွလာသည်ကိုသင်တို့သည်မြင်ရလက်တန့်ဟုမိန့်တော်မူ၏ထိုအခါယေဘရဟိတ်မင်းသည်မိမိအဝတ်ကိုဆုပ်လက်အဘယ်သက်သေကိုလိုသေးသနည်းဖျားကိုလွန်ကျူး၍ပြောသောစကားကိုသင်တို့ကြားရပြီအဘယ်သို့ထင်မှတ်ကြသနည်းဟုမေးမြန်းလင်ကိုတော်သည်အသေးခံထိုက်ကြောင်းကိုထိုသူအပေါင်းတို့သည်စီရင်ကြ၏ထိုအခါအချို့တို့သည်ကိုတော်ကိုတရွေးနှင့်ထွေးကြ၏မျက်နာတော်ကိုဖုံးပြီးလင်လက်သီးနှင့်ထိုးလက်ပရောဖက်ပြု၍ဟောတော်မူပါဟုဆိုကြ၏မင်းလူလင်တို့သည်လည်းပါးတော်ကိုလက်နှင့်ပုတ်ကြ၏လို့ပြောပါ
တသိတွေခေါ်လာပြီးတော့မှဆွဲချက်တင်တယ်မအောင်မြင်ဘူးနောက်ဆုံးခရစ်တော်ကိုသူတို့ဗာမေးလေသင်ဟာခရစ်တော်လားလို့မေးတယ်အဲ့ခါမှာ तू ကပြန်ဖြေတယ်ဟုတ်တယ်ငါဟာခရစ်တော်ဖြစ်တယ်နောင်ကာလမှာလူသားဟာတကိုးတော်ရဲ့လက်ရဘက်မှာထိုင်ပြီးမိုးတိမ်စီးလက်ကြွလာတာကိုသင်တို့မြင်မယ်ဆိုပြီးတော့မှ သူကတက်တီထွက်ဆိုတာဖြစ်ပါတယ်အဲ့ဒါကိုကြားလဲကြားကောရစ်ပရိမင်းကဘာလုပ်လဲသူ့အဝတ်ကိုစုပ်ပြီးတော့မှဟာတက်တီမလို့တော့ဘူးတခြားတက်တီမလို့တော့ဘူးဒီကာယကံရှင်ကိုယ်တိုင်ကဒီလိုစကားဖျားကိုလွန်ကျူးတဲ့ဒီလိုစကားမျိုးကိုပြောချင်းအပြဘာလို့လဲဆိုရင်မိုးတိမ်စီးပြီးပြန်လာမယ်ခမဲတော်ရဲ့ညာဘက်မှာထိုင်ပြီးမိုးတိမ်စီးပြီးပြန်လာမယ်ဆိုတာယူဒလူမျိုးတွေအစင်ဆက်မျော်လင့်တောင်းတတဲ့မေရှိယနဲ့ပတ်သက်တဲ့ဟလာအမှုရာကိုသူတို့ယဉ်ညွှန်းနေတာဖြစ်ပါတယ်ဒါကြောင့်ခရစ်တော်ယေရှုသည်သူ့ကိုယ်သူခရစ်တော်လို့ပြောလိုက်ခြင်းအဖြစ်သူတို့သည်ယေရှုကိုခရစ်တော်လို့လက်မခံထားတဲ့အတိုင်းဝိုင်းယေရှုသည်ဟလာတာမန်လက်သမားမိသားစုကပေါက်ဖွာလာတဲ့တာမန်လူသားတစ်ယောက်နော်နာဇရက်မြို့ကလူသားတစ်ယောက်တာမန်အယတ်သူအယတ်သားတစ်ယောက်နော်သူသည်ဖျားနဲ့ပတ်သက်တဲ့ဆက်ဆက်မှုဘာမှမရှိတဲ့လူလို့သူတို့သတ်မှတ်ထားသောကြောင့်ယေရှုဟာသူ့ကိုယ်သူခရစ်တော်လို့ဝန်ခံလိုက်ခြင်းဟာကြီးမားတဲ့အပြစ်လို့သူတို့ကသတ်မှတ်တာဖြစ်ပါတယ်ယနေ့ချစ်တော်မိတ်ဆွေယေရှုသည်ခရစ်တော်ဖြစ်ပါတယ်21ရာစုမှာအသက်ရှင်တဲ့အသင်းတော်ထဲမှာရှိတဲ့လူတွေအတွက်တော့ယေရှုသည်ခရစ်တော်ဖြစ်တယ်လို့ပြောရတာပဲဖြစ်ဖြစ်လက်ခံရတာပဲဖြစ်ဖြစ်ကျွန်တော်တို့အတွက်တော့ပြဿနာမရှိပါဘူးဒါပေမဲ့ဝမ်းနည်းစရာကောင်းတာက21ရာစုခေတ်မှာယေရှုနဲ့ခရစ်တော်ကိုမခွဲသင့်ဘဲနဲ့ခွဲနေတဲ့ပြဿနာအမတန်မှအန်တရကြီးမားပါတယ်ကျွန်တော်အရင်သင်ခန်းစာတွေမှာလည်းပြောပါတယ်နော်လူစားတိခံတဲ့အခါမှာယေရှုပဲယော်ဒန်မြစ်ပါတိဆန်ဆရာယောဟန်ရဲ့အရှိမနှစ်ချင်းခံတဲ့အခါမှာယေရှုရဲ့အထက်ကိုခရစ်တော်ကဝင်ရောက်လာတယ်အဲ့ဒီခရစ်တော်ကအမှုတော်ဆောင်တဲ့3နှစ်နဲ့6လကာလမှာယေရှုရဲ့အထက်ကနေတကုန်းနေမခဏတွေပြတယ်ဒါပေမဲ့ခရစ်တော်ကားတိုင်းယေရှုကားတိုင်းမှာတက်ပြီးတော့မှတက်တော်ဆုံးမဲ့အချိန်မှာယေရှုထဲမှာရှိတဲ့ခရစ်တော်ကယေရှုကိုပြန်လဲစွန့်ခွာသွားတယ်အဲ့လိုယေရှုနဲ့ခရစ်တော်ခွဲကြတယ်တကယ်တော့ယေရှုဆိုတာကယေရှုခရစ်တော်ရဲ့လူစားတိခံတဲ့ဟာလာနာမည်တစ်ခုဖြစ်ပြီးခရစ်တော်ကတော့ title နော်အရှင်ယေရှုရဲ့ဘွဲ့နာမဖြစ်ပါတယ်ဒါကြောင့်ယေရှုနဲ့ခရစ်တော်ဆိုတာခွဲလို့ကိုမရဘူးယေရှုနဲ့ခရစ်တော်ဆိုတာပုဂ္ဂိုလ်တစ်ယောက်တည်းကိုပဲယေညွန်းတဲ့အသုံးနှုန်းစကားရပ်ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်အရှင်ယေရှုကိုမင်းကခရစ်တော်လားလို့မေးတာကိုဟုတ်တယ်ကျွန်တော်ဟာခရစ်တော်ပါလို့အရှင်ယေရှုရဲ့ပြန်လဲဖြေချမှုသည်အရှင်ယေရှုကိုတရားစီရင်ဖို့ရန်အတွက်တတ်သိရပြီဆိုပြီးတော့မှသူတို့ကဒီအပေါ်မှာကောက်ချက်ချဆွဲချက်တင်ပြီးတော့မှစီရင်ချက်ချဖို့သူတို့ကလှုပ်ဆောင်လိုက်တာဖြစ်ပါတယ်ဒါဘယ်အချိန်မှာဖြစ်လဲဆိုရင်ညဘက်မှာဖြစ်နေတာဖြစ်ပါတယ်ကျွန်တော်ပြောပြီးသွားပြီလေနော်ခရစ်တော်ဟာနောက်ဆုံးညစာကိုဟာလာတပည့်တော်တွေနဲ့တူစားတယ်နော်အဲ့အချိန်မှာတောက်ကြနေ့ကိုဝင်ရောက်လာပြီယူဒလူမျိုးရဲ့သတ်မှတ်ချက်ကနော်ကြာတာပရိနေ့ည6နာရီကျော်တာနဲ့ညနေ6နာရီကျော်တာနဲ့သူတို့ကတောက်ကြနေ့ထဲရောက်တယ်ဒါခရစ်တော်ဂရစ်ရှမန်ဥယျာဉ်မှာလာဖမ်းတဲ့အချိန်ဟာယူဒလူမျိုးတွေရဲ့သတ်မှတ်ချက်အရာဆိုတောက်ကြနေ့ဖြစ်ပါတယ်အဲ့ညတွင်ချင်းမှာပဲယေဘရဟိအနက်စီခေါ်သွားတယ်ပြီးတော့ဆန်ဟရင်ကောင်ဆယ်စီခေါ်သွားတယ်နော်ဒီလိုမျိုးအဆင့်ဆင့်ခေါ်သွားပြီးတော့မှစီရင်ချက်တွေချတယ်ဒါနဲ့မပြီးသေးဘူးနော်ကျွန်တော်ဗာတွေ့ရလဲမာကု15အပိုက်ငယ်1မှာနနက်အချိန်တွင်နဲ့ယေဘရဟိအကြီးတို့သည်မဆိုင်မလင့်ပဲလူအကြီးအကဲကြမ်းပြုဆရာလွတ်အရာရှိအပေါင်းတို့နှင့်တိုင်ပင်ခြင်းကိုပြု၍ယေရှုကိုချီနှောင်ပြီးမှပိလတ်မင်းထံသို့ဆောင်သွား၍အပ်လိုက်ကြ၏လို့ပြောပါညတုန်းကနော်စစ်ဆေးထားတဲ့အားတွေစီရင်ထားတဲ့အရာတွေကိုအတီးပြုတ်နိုင်ဖို့ရန်အတွက်နော်သူတို့နက်နဲ့အစောပိုင်းမှာနောက်ထပ်အစည်းအဝေးတစ်ခုခေါ်ပြီးတော့မှသူတို့ဘာလို့လဲဆိုရင်နောက်ဆုံးအကြိမ်စစ်ဆေးပြီးတော့မှဘာဆုံးဖြတ်ချက်ချလိုက်လဲဆိုရင်ယေရှုဆိုတဲ့သူ့ကိုယ်သူခရစ်တော်လို့ပြောတဲ့ပုဂ္ဂိုလ်ကိုယေရုရှလင်မြို့မှာရှိနေတဲ့ရောမအစိုးရခွဲခန့်မှတ်သားထားတဲ့ပိလတ်မင်းထံကိုငါတို့အပ်လိုက်မယ်တကယ်တော့ယူဒလူမျိုးတွေဟာနော်သူတို့ယူဒဘာသာဝင်ဖြစ်တယ်ဆိုရင်သူတို့ရဲ့စီဟရင်ကောင်ဆယ်ရဲ့ဆုံးဖြတ်ချက်နဲ့သူတို့တရားစီရင်လို့ရပါတယ်တရားစီရင်လို့ရဒါပေမဲ့ဒီနေရာမှာတော့တမန်ကျမ်းစာရဲ့ပြည့်စုံမှုလို့ပြောရမှာပေါ့နော်တမန်ကျမ်းစာကခရစ်တော်ဟလာဒီလဝါကတိုင်းမှာတက်တော်ဆွန့်ဖို့ဆိုတဲ့အမှုရာတွေကိုဓမ္မောင်းကာလမှာကတည်းကဟလာ prophet ပြုထားတဲ့အတိုင်း
ဒီအရာပြည့်စုံဖို့ရန်အတွက်ဘာဖြစ်လဲဆိုရင်သူတို့ဟာယူဒလူမျိုးတွေရဲ့ဓမ္မသက်အတိုင်းအရှင်ရှုကိုမြို့ပြင်ထုတ်ကြောက်ခိုင်းတဲ့ပေါက်ပြီးတရားစီရင်တဲ့တထေပံကိုစီရင်တယ်လို့စီရင်မဲ့ပုံစံမျိုးနဲ့မစီရင်ဘဲနဲ့အရှင်ရှုကိုယောမအစိုးရအာဏာပိုင်တယောက်ဖြစ်တဲ့ပိလတ်မင်းထံကိုအနှံတာပဲဖြစ်ပါတယ်ပြောချင်တာဓမ္မစက်ရဲ့အစင်လာနဲ့မစီရင်ဘဲနဲ့အာဏာစိတ်ရဲ့စီရင်မှုကိုခံယူဖို့အတွက်သူတို့ကအရှင်ရှုကိုပိလတ်မင်းထံကိုပို့တာဖြစ်ပါတယ်ဒါကြောင့်ဒီမှာကျွန်တော်ကြည့်တဲ့အခါမှာယူဒလူတွေရဲ့စစ်ဆေးခြင်းမှာအဆင့်၃ဆင့်တွေ့ရတယ်ပထမယေဘရဟိမင်းဟောင်းအနတ်ထံကိုပို့တယ်ဒုတိယတတ်သိထွက်ဆိုချက်များကိုကြားနိုင်ရန်ဆန်ဟန်ဒရင်ကောင်ဆယ်ရှိရာမှာပို့ဆောင်တယ်တတိယနက်နက်အစောပိုင်းမှာနောက်ဆုံးအစည်းအဝေးခေါ်ပြီးတော့မှနော်သူတို့မဲခွဲဆုံးဖြတ်เสียရှိတာလေဆုံးဖြတ်ပြီးတော့မှပိလတ်မင်းထံကိုပို့ဖို့အတွက်သူတို့စီရင်ချက်ချလိုက်တာဖြစ်ပါဒါဘာသာရေးအတိုင်းဝိုင်းယူဒအတိုင်းဝိုင်းရဲ့ယေရှုခရစ်တော်ဘုရားပေါ်မှာစစ်ဆေးခဲ့တဲ့အဆင့်၃ဆင့်ဖြစ်ပါတယ်အဲ့နဲ့အရှင်ရှုသည်ယောမအာနာပိုင်တယောက်ဖြစ်တဲ့ပိလတ်မင်းထံကိုသူရောက်သွားတယ်အဲ့ယောမအာနာပိုင်ဒီလက်ထဲမှာလည်းအဆင့်၃ဆင့်နဲ့အရှင်ရှုကိုထပ်မံပြီးတော့မှဘာလို့လဲဆိုရင်စစ်ဆေးတာဖြစ်ပါတယ်မာကု15တစ်ကနေ9ယောဟန်ခရစ်ဝင်ကျမ်းခန်းကြီး18အပိုက်ငယ်28ကနေ38အတွင်းမှာအဲ့ဒီအကြောင်းကိုကျွန်တော်တို့အကျယ်တဝင့်တွေ့ရမှာဖြစ်ပါတယ်အဲ့မှာဘာဖြစ်လဲပိလတ်မင်းထံသို့ဆောင်သွား၍အပ်လိုက်ကြခြင်းနော်ဆောစောကကျမ်းစာအဆုံးလေးမှာပိလတ်မင်းထံသို့ဆောင်သွား၍အပ်လိုက်ကြ၏အပိုက်ငယ်2မာကု15နှစ်မှာပိလတ်မင်းကလည်းသင်သည်ယူဒရှင်ဘုရင်မှန်သလောဟုကိုတော်ကိုမင်းလင်မင်းကြီးမေးသည့်အတိုင်းမှန်သည်ဟုမိန့်တော်မူ၏အပိုက်ငယ်3-4မှာယေဘရဟိအကြီးတို့သည်များစွာသောအပြစ်ကိုတင်ကြ၏တဖန်ပိလတ်မင်းကသင်သည်တခွန်းကိုမြပြန်၍မပြောသလောသင်တစ်ဖက်၌အဘယ်များလောက်တတ်သိခံကြသည်ကိုကြည်ပါလောက်ဟုမေးမြန်းပြောဆိုတော်လဲစကားတခွန်းကိုမြပြန်ပြောတော်မူသည်ကိုပိလတ်မင်းသည်အံ့ဩလေ၏ဒါလည်းနှုတ်ကပတ်တော်ပြည့်စုံတာပဲเนาะကျွန်တော်တို့ဟေရှာနာဂတိကျမ်းအခန်းကြီး53မှာ Prophet ဟေရှာယရဲ့ Prophet ပြုချက်ထဲမှာအရှင်ရှုနဲ့ပတ်သက်ပြီးတော့မှသူတို့ဘာဖော်ပြထားလဲเนาะဟေရှာ53အပိုက်ငယ်9မှာထိုသူသည်ညှင်းဆဲခြင်းနှင့်နှိပ်စက်ခြင်းကိုခံ၍နှုတ်ကိုမဖွင့်ဘဲနေ၏အသေးသက်ခြင်းကဆောင်သွားသောသူတငယ်သည်သူ့ကိုဆောင်သွား၍သိုးမွေးညတ်သောသူရှေ့မှမမီဘဲနေတကယ်သို့သူသည်နှုတ်ကိုမဖွင့်ဘဲနေ၏ဆိုတဲ့အကြောင်းအရာကအရှင်ရှုမှာပြည့်စုံနေတာဖြစ်ဘာပြန်မပြောဘူးဂျားတဲ့ကတရားစီရင်မဲ့ပုံကိုဖြစ်တဲ့ပိလတ်မင်းတော်မှာခရစ်တော်ပေါ်မှာအားမလို့အားမရဖြစ်တယ်မင်းတို့သူများတလောက်အပြစ်တင်နေတာနည်းနည်းပါးပြန်ပြီးတော့ဟလာထုဘာလဲခုခံခြေပပါအောင်ထုခြေပါအောင်မင်းတို့တလောက်အပြစ်တင်နေတာဘာပြန်မပြောတော့ဘူးလားကျွန်တော်ထင်တယ်တခြားယူဒလူမျိုးတွေဆိုပက်ပြန်ပြောမှာငါမဟုတ်ဘူးဘယ်အချက်နဲ့ငါမဟုတ်ဘူးပြန်ညင်းမှာခရစ်တော်ဘာမှမညင်းဘူးဓမ္မောင်းကာလမှာ prophet ပြုထားတဲ့ prophet ပြုချက်တွေဟာယေရှုခရစ်တော်ဘုရားရဲ့အသက်တာမှာပြည့်စုံနေတာဖြစ်ပါတယ်ကျမ်းစာပြည့်စုံမိအကြောင်းအရှင်ယေရှုဟာစကားတစ်လုံးမှပြန်မပြောခဲ့ပါတခွန်းမှခွန်းတုံမပြန်ခဲ့ပါနှုတ်ပိတ်ပြီးတော့မှသိုးမွေးညတ်သောသူအရှိမသိုးကလေးဟာပါဇက်ပိတ်ပြီးအတန်မမီပဲနေတယ်လို့ယေရှုခရစ်တော်ဘုရားကနေခဲ့တာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့မှဓမ္မသစ်ကျမ်းစာရဲ့ဖော်ပြချက်ကိုလည်းကျွန်တော်ဖြည့်စွတ်ပြီးတော့မှကျွန်တော်ဖတ်ပေးချင်ပါတယ်ကျွန်တော်တို့ဗမာတွေ့ရလဲဆိုရင်ရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီး1เนาะအခန်းကြီး2အပိုက်ငယ်22ကနေပြီးတော့23အတွင်းမှာတစ်ပေ2:22-23ထိုသခင်သည်ဒုစရိုက်ကိုမပြုနှုတ်၌လည်းမုသာကိုရှာမတွေ့ကဲ့ရဲ့ခြင်းကိုခံရသောအခါပြန်၍မကဲ့ရဲ့အသေးခံရသောအခါချင်းချောက်ခြင်းကိုမပြုတရားသဖြင့်စီရင်တော်မူသောသူ၌ကိုအနှံတော်မူ၏အမှတွေ့ရလိမ့်မယ်နော်ကဲ့ရဲ့ခြင်းကိုခံရသောအခါပြန်၍မကဲ့ရဲ့အသေးခံရသောအခါချင်းချောက်ခြင်းကိုမပြုတရားသဖြင့်စီရင်တော်မူသောသူ၌ကိုအနှံတော်မူ၏ဒီနှုတ်ကပတ်တော်ကပြောတဲ့အတိုင်းအရှင်ရှုကပိလတ်မင်းအရှိမဖြစ်ပျက်နေတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဖော်ပြပေးချင်တာကပိလတ်မင်းထံကိုဆောင်သွားတယ်ပိလတ်မင်းကလည်းမေးတယ်မင်းတို့သူများတလောက်တက်တေတာတကားတွေနဲ့မင်းကိုဆွဲချက်တွေတင်နေတယ်အပြစ်တွေတင်နေတယ်မင်းပြန်ပြောပါလားဘာမှမပြောဘူးအဲ့ဒါလုကာ23အပိုက်ငယ်6ကနေ12မှာတော့ဘလို့ဖော်ပြလဲ
အဲ့ကျမ်းစာလေးကိုကျွန်တော်ဖတ်ပြချင်ပါတယ်လူကာခရစ်ဝင်ကျမ်းအခန်းကြီး23ရှင်လူကာခရစ်ဝင်ကျမ်းအခန်းကြီး23 6ကနေ7ကျွန်တော်ကျမ်းပိုက်အားလုံးတော့မဖတ်ပေးနဲ့လိုအပ်တဲ့အကြောင်းအရာလေးကိုကျွန်တော်ဖတ်ပြချင်ပါတယ်အဲ့မှာဘာတွေ့ရလဲဆိုရင်ပိလတ်မင်းသည်ဂါလိလဲဟူသောစကားကိုကြားလင်ထိုသူသည်ဂါလိလဲလူဖြစ်တော်ဟုမေးမြန်း၍ဟေရုမင်းပိုင်သောသူဖြစ်သည်ကိုသိသောအခါထိုမင်းထံသို့ပို့ဆောင်၏ထိုအခါဟေရုမင်းသည်ယေရုရှလင်မြို့၌ရှိသည်လို့ပြောပါတယ်ကျွန်တော်အားလုံးသိထားတဲ့အတိုင်းပတ္တခါပွဲခံတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ယေရုရှလင်မြို့မှာရှိတဲ့လူဦးရေဟာပုံမှန်ရှိတဲ့လူဦးရေတဲ့အစမတန်များပြားနေတဲ့အချိန်ဖြစ်ပါတယ်ဒီအချိန်ကိုယောမအစိုးရအယမ်းကြောက်တယ်အားကြောင့်ယောမအစိုးရကကျွန်တော်မြင်ပါတယ်ယေရုရှလင်မြို့မဟုတ်တဲ့တခြားသောမြို့တွေကနော်အာနာပိုင်တွေနော်အဲ့အာနာပိုင်ရဲ့အုပ်ချုပ်မှုအောက်မှာရှိတဲ့လက်နက်ကိုင်အဖွဲ့အစည်းတွေအားလုံးကိုယေရုရှလင်မြို့ကိုခေါ်ပြီးတော့မှကျွန်တော်ထင်တယ်ယေရုရှလင်မြို့လုံခြုံရေးအတွက်အကြီးအကျယ်အင်အားတွေဖြစ်တင်ထားတဲ့အချိန်ဖြစ်ပါတယ်အဲ့ထဲမှာကျွန်တော်ကျမ်းစာမှာဗာတွေ့လဲဂါလိလဲနယ်ကိုအစိုးရတဲ့ဟေရုအန်တီပါပေါ့နော်ဟေရု the great ရဲ့သားဟေရုကျွန်တော်တို့ဒီအဂရိဘရဲ့ဦးလေးတော်ဆက်တဲ့ဟေရောဒီရဲ့ယောက်ျားနော်သူကဘာလုပ်လဲဆိုရင်တိုက်ဆိုင်ပဲယေရုရှလင်မြို့သူရောက်နေတယ်ဒါဒီပိလတ်မင်းတရားစီရင်နေရင်းနဲ့ဒီတရားစီရင်တဲ့ပတ်ဝန်းကျင်မှာရှိတဲ့ပရိသတ်တွေရဲ့စီကနေတဆင့်ပိလတ်မင်းကဘာစကားကြားလဲယေရှုဆိုတာဂါလိလဲလူယေရှုဆိုတာဂါလိလဲပြည်သားဆိုတဲ့သတင်းစကားကိုကြားတဲ့အခါသူကဂါလိလဲလူဆိုတော့ဘာပဲဖြစ်ဂါလိလဲနယ်သားတစ်ယောက်ကိုတရားစီရင်ဖို့ရန်အတွက်ဂါလိလဲနယ်ကိုအုပ်ချုပ်တဲ့အာနာပိုင်အဖွဲ့အစည်းရဲ့ခေါင်းဆောင်တစ်ယောက်ဖြစ်တဲ့ဟေရုမင်းကလည်းအခုယေရုရှလင်မြို့ကိုရောက်နေတယ်ဆိုတော့ဘာပဲဖြစ်သူ့နယ်သားကိုသူ့နယ်ကိုအုပ်ချုပ်တဲ့လူရဲ့လက်ထက်မှာအပ်ပြီးတော့တရားစီရင်ခိုင်းမယ်ဆိုပြီးတော့မှအရှင်ယေရှုကိုယေရုရှလင်မြို့မှာတာဝန်ခံနေတဲ့ပိလတ်မင်းကဂါလိလဲရဲ့တာဝန်ခံတစ်ယောက်ဖြစ်တဲ့ဟေရုထံကိုထပ်မံပြီးတော့မှပို့ဆောင်တာဖြစ်ပါတယ်။အဲ့ဒါပထမပိလတ်မင်းစီကနေအရှင်ယေရှုကဟေရုစီကိုရောက်သွားတယ်။ရောက်သွားပြီးတော့ဟေရုကခရစ်တော်ကိုစစ်ဆေးပါတယ်နော်ကျွန်တော်ကျမ်းစာလေးတွေဖတ်ပြခြင်းနဲ့ကျွန်တော်ကျမ်းစာမှာဗမာကြည့်မလဲဆိုရင်လိုအပ်တဲ့ဘိုင်းမဲ့ကျွန်တော်ဖတ်လိုက်မယ်လူကာ23ပိုက်ငယ်9မှာထိုအခါဟေရုမင်းသည်ကိုတော်ကိုများစွာမေးမြန်းတော်လဲအဘေစကားများပြန်တော်မမူဒီမှာလည်းပြန်မပြောဘူးဗျဟေရုမင်းကအရှင်ရှုကိုစကားတွေအများကြီးပြောတယ်ခရစ်တော်ဘာမှပြန်မပြောဘူးအဲ့အတွက်ကြောင့်ဟေရုမင်းသည်လည်းခရစ်တော်ပေါ်မှာဘာမှစစ်ဆေးစီရင်မှုပြုလို့မရဘဲနဲ့အရှင်ယေရှုကိုတဖန်ယေရုရှလင်မြို့ရဲ့အာနာပိုင်အဖွဲ့ရဲ့ခေါင်းဆောင်ဖြစ်တဲ့ပိလတ်မင်းထံကိုဟေရုကတခါပြန်ပို့လိုက်တာဖြစ်ပါတယ်ဗောလီဘောပုတ်တယ်လို့ပဲပေါ့ဟေရုကပိလတ်မင်းကဟေရုစီကိုအရှင်ရှုကိုပုတ်ထုတ်လိုက်တယ်ဟေရုကလည်းတခါဘာပဲမိဘာမှပြန်မဖြေတော့တခါအရှင်ရှုကိုပိလတ်မင်းစီပြန်ပို့လိုက်တယ်အဲ့ဒါကတော့မာကု15 6ကနေ15ယောဟန်18 39ကနေကျွန်တော်တို့အခန်းကြီး9အပိုက်ငယ်1လောက်အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အခန်းကြီးယောဟန်18 39ကနေအခန်းကြီး19အပိုက်ငယ်6အတွင်းမှာတွေ့ရမှာဖြစ်ပါတယ်နောက်လုကာအနေနဲ့ဆိုလုကာ22အပိုက်ငယ်17မှာတွေ့ရမှာဖြစ်ပါတယ်အဲ့နဲ့အရှင်ရှုကဘယ်ကိုပြန်ရောက်လာလဲပိလတ်မင်းထံကိုပြန်ရောက်လာတယ်ပိလတ်မင်းထံကိုပြန်ရောက်လာတော့ပိလတ်မင်းကသိတယ်အရှင်ရှုမှာဘာအပြစ်မှမရှိဘူးဆိုတာသိတယ်အရှင်ရှုကိုသူလွှတ်ပေးခြင်းတယ်ဒါပေမဲ့ယေရုရှလင်မြို့မှာရောက်နေတဲ့ယူဒပရိသတ်ကဘာပဲတွင်អော်နေလဲဤသူကိုလက်ဝါးကတိုင်တွင်တင်၍တပ်ပါဤသူကိုလက်ဝါးကတိုင်တွင်တင်၍တပ်ပါသူတို့ကအဲ့ဒီလုံစင်ရဘာရှိလဲဆိုရင်ဒီပတ္တခါပွဲကျင်းပတဲ့အတော်အတွင်းမှာနော်ဒီယာဇဝတ်သားတစ်ယောက်ကိုလွတ်ငင်းချမ်းသာခွင့်ပေးမြဲပေးတယ်အားကြောင့်ပိလတ်မင်းကအရှင်ရှုကိုလွတ်စေခြင်းတယ်ဒါကြောင့်မလို့ပိလတ်မင်းကဘာဖော်ပြလဲဆိုရင်ဗရဘလို့ခေါ်တဲ့တခိုးကြီးရှိတယ်ဒီဓမြကြီးရှိတယ်ပြီးတော့အရှင်ရှုရှိတယ်မင်းတို့ဘဒုကိုလွတ်မလဲသူတို့ဒီအပြစ်ရှိသောဗရဘကိုလွတ်ပေးဖို့တောင်းဆိုပြီးအပြစ်ကင်းစင်တဲ့အရှင်ရှုကိုကားတိုင်တင်ဖို့အတွက်ယူဒပရိသတ်တွေကတောင်းဆိုတာဖြစ်ပါတယ်ဒါကြောင့်ခရစ်တော်ဟာ
ကားတိုင်းတက်ဖို့အတွက်ဟာလာဖြစ်သွားတယ်နောက်ဆုံးဒီလူတွေရဲ့တောင်းဆိုမှုကိုပိလမင်းကလိုက်ရောမှုနဲ့အတူရေယူပြီးတော့မှသူ့လက်ကိုသူဆေးပါတယ်ပြောချင်တာဤအမှုဒီငါနဲ့မဆိုင်တင်တို့သားစဉ်မြေးဆက်နဲ့ပဲဆိုင်တယ်ယူဒလူမျိုးတွေကလည်းပြောတယ်ကိစ္စမရှိဘူးနော်ကျွန်တော်တို့ဒီလူကိုတရားစီရင်တဲ့ကိစ္စနဲ့ပတ်သက်ပြီးလာမယ့်အနာဂတ်ကာလမှာတစုံတစ်ခုသောပြဿနာတက်လာမယ်ဆိုရင်ကျွန်တော်တို့ခံပါမယ်ဆိုပြီးတော့မှသူတို့ကလည်းတောင်းဆိုတာဖြစ်ပါတယ်အဲ့နဲ့ရောမအစိုးရရဲ့စစ်ဆေးမှုထဲမှာတတိယအဆင့်နဲ့နောက်ဆုံးပိလမင်းကပဲအရှင်ရှုကိုကားတိုင်းတင်ဖို့အတွက်စီရင်ဆုံးဖြတ်လိုက်တာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်နော်အစေခံကျွန်ဖြစ်တဲ့အရှင်ရှုကိုစီရင်တဲ့အခါမှာအဆင့်2ဆင့်ရှိတယ်ယူဒဘာသာရေးအတိုင်းဝိုင်းကစီရင်တာကဏ္ဍတစ်ခုဖြစ်တယ်ပြီးတော့ယောမအာနာပိုင်အဖွဲ့အစည်းကစီရင်တာကဏ္ဍတစ်ခုဖြစ်တယ်နောက်လာမဲ့တနင်္လာနေ့မှာကျွန်တော်မာကု15ကိုအသေးစိတ်ကျွန်တော်တို့ဖော်ပြမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီနေ့မှာတော့ဒီမာကု15ထဲမှာပါတဲ့ဒီနေ့ကျွန်တော်ဝင်ငါမှာမာကု14အဓိကဖြစ်တာသို့တော်လဲကျွန်တော်ဝင်ငါမဲ့အကြောင်းအရာဟာမာကု14မာကု15နဲ့လည်းသွားပြီးတော့မှဆက်ဆက်နေတဲ့အတွက်ကြောင့်မာကု15ထဲမှာပါတဲ့အကြောင်းအရာတချို့ကိုလည်းကျွန်တော်ကမဖြစ်မနေဒီကနေ့မှာကျွန်တော်ဖော်ပြနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ပထမဘေးကောင်းစဉ်လေးကိုကျွန်တော်အဆုံးသတ်မယ်ဆိုရင်အစေခံခြင်းဟာစီရင်ခံရတယ်ယူဒလူတွေရဲ့စစ်ဆေးခြင်းခံရတယ်ယောမအစိုးရရဲ့စစ်ဆေးခြင်းခံရတယ်စစ်ဆေးခြင်းကဏ္ဍတစ်ခုချင်းစီမှာအဆင့်3ဆင့်ရှိပါတယ်ယူဒလူတွေစစ်ဆေးတဲ့အခါမှာယေဘရဟိမင်းဟောင်းအနာစီပို့တယ်ပြီးတော့မှဆဟရန်ကောင်ဆယ်စီပို့တယ်ပြီးတော့မှဟာလာနနက်ပိုင်းမှာနနက်အစောပိုင်းမှာအစည်းအဝေးလုပ်ပြီးတော့မှစီရင်ချက်ချတာဖြစ်ပါတယ်ယောမအစိုးရစီပို့တဲ့အခါမှာပထမပိလမင်းစီပို့တယ်ပိလမင်းစီကနေဂါလိလဲအာနာပိုင်ဖြစ်တဲ့ဟေရုမင်းစီပို့တယ်ဟေရုမင်းစီကနေမှပိလမင်းစီပြန်ပို့ပြီးတော့မှအရှင်ယေရှုကိုစီရင်ချက်ချတာဖြစ်ပါတယ်ဒါကတော့ကျွန်တော်ရဲ့နံပါတ်1ခေါင်းစဉ်ဖြစ်ပါတယ်ကဲနံပါတ်2ကိုကျွန်တော်တို့ဆက်ပြီးတော့မှကြည့်ဖို့ဖြစ်ပါတယ်နံပါတ်2ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်အစေခံကျွန်အားညင်းပယ်ခြင်းပထမခေါင်းစဉ်တုန်းကတော့အစေခံကျွန်ဖြစ်တဲ့ယေရှုခရစ်တော်အပေါ်မှာလူများစုရဲ့လှုပ်ဆောင်ချက်ဖြစ်ပါတယ်အခုနံပါတ်2အနေနဲ့ဆွေးနွေးမဲ့အစေခံကျွန်အားညင်းပယ်ခြင်းကြတော့လူများစုရဲ့လှုပ်ဆောင်ချက်မဟုတ်ဘဲနဲ့ချစ်တပည့်တော်12ဖော်ထဲကနော်အကိုကြီးအဖအရာဆိုတဲ့ဟလာ12ယောက်ထဲမှာခေါင်းဆောင်လူနေရာမျိုးမှာရှိတဲ့ပြောရေးဆိုခွင့်ရှိတဲ့နေရာမျိုးမှာရှိတဲ့ပေတရုရဲ့အသက်တာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကျွန်တော်မာကု14:66ကနေ82အတွင်းမှာတွေ့ရမယ်66ကနေ82ပြောတော်ညာလဲပြီးခဲ့တဲ့အပတ်ကဝေငှခဲ့တဲ့အထဲမှာပါတဲ့အချက်အလက်တချို့ကိုလည်းကျွန်တော်ပြန်လဲဟလာကိုကာပို့ရှိတယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ဒီကျွန်တော်တို့ကျမ်းစာပညာရှင်တွေရေးသားဖော်ပြထားတဲ့တမန်တော်ကြီးပေတရုရဲ့အသက်တာကျဆင်းတဲ့အဆင့်တွေပေါ့တချို့ကလည်း3ဆင့်တချို့ကလည်း4ဆင့်တချို့ကလည်း5ဆင့်တချို့ကလည်း9ဆင့်အဲ့ဒါတွေကိုကျွန်တော်လေ့လာကြည့်တဲ့အခါမှာကျွန်တော်အနေနဲ့တော့ပေတရုအသက်တာခရစ်တော်ကိုကြက်2ကြိမ်မတွန်မီ3ကြိမ်ညအောင်ညင်းပယ်တဲ့အဆင့်ကိုပေတရုရောက်သွားဖို့ရန်အတွက်ပေတရုသည်အဲ့ဒီမတိုင်ခင်မှာအဆင့်6ဆင့်ပေါ့အဲ့ဒီခရစ်တော်ကိုနောက်ဆုံးဟလာကျိန်ဆိုအဋိဋ္ဌံပြုပြီးကျိန်ဆိုတဲ့နောက်ဆုံး9အဆင့်အပါဝင်ဆိုရင်ပေတရုဟာဘာလုပ်ခဲ့လဲဆိုရင်အရှင်ယေရှုကိုအဲ့ဒီမတိုင်ခင်အရင်မှာ6ကြိမ်တိတိသူ့အသက်တာရဲ့ကြာဆင်းမှုလေကတစ်တွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပေတရုရဲ့ဟလာတိုးတက်တဲ့လေကတစ်ဆိုရင်တော့အောက်ကနေအပေါ်တက်သွားတာပေါ့ကြာဆင်းတဲ့လေကတစ်ကတော့အပေါ်ကနေအောက်ကိုပေတရုကကျလာတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ရှင်ယောဟန်ခရစ်ဝင်ကျမ်းရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး14ထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကဲကြည့်အောင်ကျွန်တော်တို့ပေတရုရဲ့ကြာဆင်းခြင်း9ဆင့်ပထမအဆင့်ကိုတော့ကျွန်တော်နံပါတ်ကကြီးပေါ့နံပါတ်2ရဲ့ကကြီးကိုတော့ကျွန်တော်ဘယ်လိုနာမည်ပေးထားလဲဆိုတော့မာနကြီးခြင်းဟုတ်ပါတယ်ပေတရုအယံကိုမာနကြီးပါတယ်ကျွန်တော်တို့မာကု14မှာအရှင်ယေရှုကပြောတာရှိတယ်နော်ခရစ်တော်ဘုရားပြောပြနေတာရှိတယ်ခရစ်တော်ဘုရားဘာပြောနေလဲဆိုရင်ဒီအထက်ခန်းမှာနော်တပည့်တော်တို့နဲ့အတူနောက်ဆုံးညစာစားပြီးတော့ဟာလာတချင်းဆိုပြီးတော့မှတောင်လွင်တောင်ကိုထွက်လာတဲ့လမ်းခီးပေါ့နော်ဒီဂေဒရှမန်ဥယျာဉ်ကိုမရောက်ခင်မှာခရစ်တော်ကပြောတယ်လေမကြခင်မှာတိုးထင်းကိုရိုက်တက်ပြီးတော့
တိုးတွေကွဲလွန်းတဲ့အချိန်ရောက်တော့မယ်လို့အရှင်ရှုကပြောတယ်ပြီးတော့တိုးတော်လဲငါဟာတေချင်းကထမြောက်ပြီးဂါလိလဲပြီမင်းတို့ဂါလိလဲပြီကိုမင်းတို့အရှိကနေအရင်ကြွမယ်ဆိုပြီးတော့မှအရှင်ရှုသူတို့ကိုပြောတာဖြစ်ပါတယ်အဲ့စကားတွေကိုကြားပြီးတဲ့နောက်ပိုင်းမှာပေတရုကဘာပြောလဲနော်သူပြောတဲ့စကားမာကု14:29မှာသူ့ရဲ့မာနကြီးမှုကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဤသူရှိသမျှတို့သည်စိတ်ပြတ်ကြတော့လဲအကျွန်ုပ်သည်စိတ်မပြတ်ပါဒါသူ့ရဲ့မာနကနေထွက်လာတဲ့သူ့ရဲ့ဝါကြွားမှုမာနကနေထွက်လာတဲ့ပေတရုရဲ့စိတ်အားထက်သန်မှုမာနကနေထွက်လာတဲ့ပေတရုရဲ့မိမိကိုယ်ကိုယုံကြည်ချက်လွန်ကဲတဲ့မိမိကိုယ်ကိုစိတ်ချမှုလွန်ကဲတဲ့အမှုရာတစ်ခုဖြစ်ပါတယ်เนาะကျွန်တော်အားလုံးသိတဲ့အတိုင်းပဲတမန်တော်12ပါးရှိတယ်ယုဒရှကာရုကခရစ်တော်ကိုဟာလာဒီယေဘရဟိတွေလက်ထက်မှာအပ်ဖို့ရန်အတွက်သူကထွက်သွားပြီးပြီခရစ်တော်စီကမုတ်တလုတ်စာကိုခံပြီးတော့ထွက်သွားတယ်ဆိုတာကိုကျွန်တော်အရင်သင်ခန်းစာတွေမှာကျွန်တော်သိပြီးပါပြီအဲ့ဒီအဖြစ်ဖြစ်နေတဲ့အချိန်မှာခရစ်တော်နားမှာတပည့်တော်17ယောက်ပဲရှိတယ်ခရစ်တော်ပြောတဲ့စကားကိုကြားတဲ့အခါမှာပေတရုကဤသူတို့သည်စိတ်ပြတ်တော်လဲကျွန်တော်သည်စိတ်မပြတ်ပါလို့ပြောခြင်းအဖြစ်ကြံတဲ့တပည့်တော်10ယောက်ထက်သူသည်ပိုသားနေတယ်လို့ကြံတဲ့တပည့်တော်10ယောက်ထက်သူသည်ပိုပြီးကောင်းမြတ်နေတယ်လို့သူဘာလို့လဲဆိုရင်မိမိကိုမိမိနဲ့တခြားသူကိုပေတရုကနှိုင်းရှင်နေတာဖြစ်ပါတယ်နှိုင်းရှင်နေတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေမှာမာနတရားကနေရာယူလာပြီဆိုရင်အမြဲတမ်းသူတစ်ပါးထက်ကိုဟာတာ၍ကောင်းမြတ်တယ်ဆိုတဲ့စိတ်ကျွန်တော်မှအမြဲတမ်းဝင်နေတာဖြစ်ပါတယ်။နောက်ကြရှုံးခြင်းအကြောင်းနဲ့ပတ်သက်ပြီးသတိပေးမှုတွေခံလာတိုင်းမှာကျွန်တော်တို့ကငါဆိုတဲ့သူကဘယ်တော့မှမကြရှုံးဘူး။ငါဆိုတဲ့သူကအမြဲတမ်းအောင်မြင်တဲ့သူသစ္စာရှိတဲ့သူသူများတွေဖြစ်ရင်လည်းဒီလိုအဖြစ်မျိုးငါမှမဖြစ်ရဘူးဆိုပြီးတော့မှကျွန်တော်တို့ကဘာလဲဆိုမာနထောင်လွှားတတ်တာဖြစ်ပါတယ်။ဒါကြောင့်ပေတရုခရစ်တော်ကို7ကြိမ်မတွန်ပြီး3ကြိမ်မြောက်အောင်ညှင်းပယ်တဲ့သူတယောက်ဖြစ်ဖို့ရန်အတွက်မာကု14ထဲမှာသူ့ရဲ့ကြဆင်းခြင်းရဲ့ပထမခြေလှမ်းကတော့သူ့ရဲ့မာနကြီးခြင်းပဲဖြစ်ပါတယ်။အဲ့နောက်ပိုင်းမှာအရှင်ရှုကပြောတယ်လေနော်7ကြိမ်မတွန်ခင်မှာမင်းငါ့ကို3ကြိမ်မြောက်အောင်ညှင်းမယ်ဆိုပြီးတော့မှမာကု14:30မှာပြောပြန်တော့လေပေတရုကဘာပြန်ပြောလဲနော်ကိုတော်နဲ့တကွသေရတော်လဲအကျွန်ုပ်ဒီကိုတော်ကိုမငင်းပယ်ပါနော်တာ၍ခိုင်ခန့်သောစကားနဲ့ရှောက်တယ်နည်းနည်းလေးမှအလျှော့မပေးဘူးနည်းနည်းလေးမှအလျှော့မပေးဘူးဟုတ်ကဲ့ပါကိုတော်စကားကိုကျွန်တော်နှလုံးထဲမှာတူထားပြီးတော့မှကျွန်တော်ဟာလာဒီအခုချိန်ကနေစပြီးတော့မှတတိရှိနဲ့ကျွန်တော်နေပါမယ်ကျွန်တော်စင်ကျင်ပါမယ်ကျွန်တော်ကိုကျွန်တော်ပြုပြင်ပါမယ်ကျွန်တော်ကိုကျွန်တော်တတိထားပါတော့မယ်ဒါမျိုးဖြစ်ရမှာမဖြစ်ဘူးခရစ်တော်ကသူ့တပည့်ရဲ့အခြေအနေကိုသိရတဲ့အတွက်ကြောင့်တတိပေးလေပေတရုကပိုဆိုးလေဖြစ်ပါတယ်လုကာ20:31-32မှာတော့ဒီအဖြစ်ကိုတမန်ကျမ်းစာကဘလို့ဖော်ပြလဲဆိုရင်အဲ့ဒါလေးကိုကျွန်တော်ဖတ်ပြချင်ပါတယ်ပေတရုရဲ့မိမိကိုမိမိတခြားလူတွေထက်သာ၍တည်ကြည်ကြောင်းနော်မာနတရားကိုအခြေခံပြီးတော့မှဟောင်ပွားနဲ့ပြောနေတဲ့အချိန်မှာအရှင်ရှုပြန်လဲပြောဆိုတဲ့စကားဖြစ်ပါတယ်လုကာ22နော်လုကာ22ကျွန်တော်ဗမာကြည့်မလဲဆိုရင်31-32မှာတဖန်သခင်ဖျားကရှိမုံဂျုံဆန်ကိုစကားနှင့်ချတကဲ့သို့စာဒန်သည်တင်တို့ကိုချမိအကြောင်းအခွင့်တောင်းသည်ဖြစ်၍သင်ယုံကြည်သောစိတ်မပြတ်စေခြင်းကငါသည်သင်အဖို့ဆုတောင်းလေပြီသင်သည်တတိပြန်ရသောအခါသင်ဤညီကိုတို့ကိုလည်းတည်ကြည်စေလောဟုမိန့်တော်မူ၏33မှာသူဆက်ပြောတယ်ပေတရုကသခင်အကျွန်ုပ်သည်ကိုတော်နှင့်အတူထောင်ထဲသို့၎င်းအသေးသက်ခြင်းသို့၎င်းလိုက်ခြင်းကအသင့်ရှိပါ၏ဟုရှောက်တော်တွေ့လိမ့်မယ်နော်ပေတရုမာနတရားပေါ်မှာအခြေခံပြီးဘယ်လိုခေါ်မလဲတလွဲစပင်ကောင်းနော်မိမိကိုယ်ကိုစိတ်ချမှုလွန်ကဲစွာနဲ့အာမဘန်းတွေခံနေတဲ့အချိန်မှာအရှင်ရှုကဘာပြောလဲမင်းကိုစာဒန်ကဂျုံဆန်ကိုစကားနဲ့ချတယ်လို့ချနေပြီမင်းတို့ကိုသတိပေးတယ်မင်းယုံကြည်ခြင်းမပြတ်ဖို့အတွက်ဟာလာဒီမှာလေယုံကြည်သောစိတ်မပြတ်ဖို့ငါဆုတောင်းပေးမယ်မကြာတော့တဲ့အချိန်နာရီမှာပေတရုအသက်တာမှာဘလို့ရွေ့တော့ဖောက်ပြန်လာမလဲဆိုတာကိုဖျားစင်စစ်ဖြစ်တဲ့အရှင်ရှုဟာသူ့ရဲ့အနန္တဉာဏ်တော်နဲ့ကြိုတင်သိတဲ့အတွက်ကြောင့်ပေတရုကိုသတိပေးတော်ညာလဲပေတရုကနားမဝင်ဘူးသူ့ရဲ့မာနတရားကကျွန်တော်ဟာဒါမျိုးလူမဟုတ်ဘူးကျွန်တော်ဟာဘယ်တော့မှကိုတော့ကိုမငင်းပယ်ဘူးသူများတွေငင်းပယ်လဲကျွန်တော်ကမငင်းပယ်ဘူးကျွန်တော်ကသစ္စာရှိမယ်ဆိုတဲ့
ဟာလာရက်တီချက်နဲ့သူကတုတ်ပြန်နေတာဖြစ်ပါတယ်ဒါကြောင့်ပေတုအရှင်ရှုကိုညင်းပယ်ဖို့ရန်ဖြစ်လာရတဲ့ပထမအကြောင်းတရားကတော့မာနကြီးတာဖြစ်ပါတယ်အဲ့ဒါနဲ့ပြီးခဲ့တဲ့တနင်္လာနေ့ကကျွန်တော်ဖော်ပြတဲ့အတိုင်းတပည့်တော်17ယောက်ကိုအရှင်ရှုပါပြောလဲဒီမှာငါ့ကိုစောင့်နေကြဟလားငါ့ကိုစောင့်နေကြကျွန်တော်အဲ့ကျမ်းစာလေးပြန်ဖတ်ပြမယ်မာကု14မှာယေရှုခရစ်တော်ပြောတဲ့စကားခရစ်တော်ဘာပြောလဲကိုတော်ကငါဆုတောင်းစဉ်တွင်သင်တို့သည်ဤရက်၌ထိုင်နေကြငါသွားပြီးဆုတောင်းမယ်ခရစ်တော်ကဂေသရှမန်ဥယျာဉ်မှာဆုတောင်းနေကြအလေးတော်ရှိတဲ့အတိုင်းလာတယ်လို့ကျမ်းစာကပြောတာငါဆုတောင်းနေတဲ့အချိန်မှာမင်းတို့ဒီမှာထိုင်ဆောက်အဲ့ထိုင်ဆောက်ပါလို့ပြောတဲ့အခါမှာတပည့်တော်17ယောက်လုံးကြားပါတယ်ပြီးတော့မှတီးတန့်ဟာလာဘယ်လိုခေါ်မလဲ10ယောက်ကိုထားခဲ့ပြီး3ယောက်ဖြစ်တဲ့ပေတရုယာကုပ်ယောဟန်တို့ကိုနောက်ထပ်အကွာအဝေးတစ်ခုကိုခေါ်ဆောင်ပြီးအရှင်ရှုကပြန်ထားခဲ့တယ်အဲ့3ယောက်ကိုလည်းသူပါထပ်ပြောလေ3ယောက်ကိုထပ်ပြောတဲ့စကားကျွန်တော်ဖတ်ပြမယ်နော်ဤရက်၌စောင့်နေကြလို့ဟုတပည့်တော်3ယောက်တို့အားမိန့်တော်မူ၏ပထမ17ယောက်လုံးကိုမှားတယ်ဒီနေရာမှာထိုင်နေကြပါပြီးတော့10ယောက်ကိုထားခဲ့တယ်3ယောက်ကိုခေါ်သွားတယ်အဲ့3ယောက်ကိုလည်းပြန်ထားခဲ့ပြီးတော့မှဟာလာဤရက်၌စောင့်နေပါပြောပြီးသူကနောက်ထပ်ခက်လန်းလန်းကိုထပ်သွားပြီးအရှင်ရှုကခမဲတော်ဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာဆုတောင်းခြင်းနဲ့သူတိုးဝင်ချီးကပ်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ဘာတွေ့ရလဲဆိုရင်ကျွန်တော်အရင်ဘက်ကလည်းပြောခဲ့ပါတယ်ခရစ်တော်ကဆုတောင်းလိုက်နော်စိတ်ပင်ပန်းဆင်းရဲစွာနဲ့ခမဲတော်ဘုရားသခင်ရှေ့မှာဆုတောင်းတယ်တပည့်တော်3ယောက်ရှိနေရကိုပြန်လာကြည့်တယ်တပည့်တော်တွေကခလော့ခလော့နဲ့အိတ်နေတယ်တပည့်တော်တွေကိုသူကဟာလာပြန်ပြီးတော့မှနိုးစော်တယ်နော်ဒီမှာဆိုရင်ကျွန်တော်ဘာတွေ့ရလဲဆုတောင်းတော်မူပြီးမှအပိုင်ငယ်39မှာပြန်လာ၍တပည့်တော်တို့သည်အိပ်ပျော်လဲနေကြသည်ကိုတွေ့မြင်လင်ရှိမုံတင်သည်အိပ်ပျော်သလောတဏှာခန့်မြစောင့်နေစေခြင်းကမစွမ်းနိုင်သလောနော်တော့သူဆက်ပြောတယ်စုံစမ်းနောက်ဆက်ခြင်းနဲ့ကင်းလွတ်မိအကြောင်းဆုတောင်းလဲစောင့်နေတော့မင်းဆုတောင်းပြီးစောင့်နေပါမကြခင်စုံစမ်းနောက်ဆက်ခြင်းနဲ့လာတော့မှာကိုအရှင်ရှုကြိုတိတယ်မှားတယ်မရပါဘူးဒုတိယအကြိမ်အရှင်ရှုဆုတောင်းပြီးပြန်လာကြည့်လဲတပည့်တော်တွေအိတ်နေတယ်တတိယအကြိမ်အရှင်ရှုဆုတောင်းပြီးပြန်လာလဲသူတို့အိတ်နေပါလိမ့်မယ်အဲကြောင့်အရှင်ရှုကတတိယအကြိမ်မှာတော့ဗာပြောလဲယခုအိတ်ပျော်၍ငြိမ်ဝှက်စွာနေကြလောအချိန်ကြီးအလုံးလွန်သွားပြီခရစ်တော်သည်စုံစမ်းနှောက်ယှက်ခြင်းကိုအောင်မြင်စွာရင်ဆိုင်ကြော်ဖြတ်ဖို့အတွက်စိတ်ထုံချပြီးသွားပြီသူ့ရဲ့ဆုတောင်းခြင်းအပြင်သူ့အသက်တာကိုအကောင်းဆုံးပြင်ဆင်ပြီးသွားပြီဒါကြောင့်တပည့်တော်တွေဆုတောင်းပြီးစောင့်နေခြင်းမစောင့်နေခြင်းဟာအရှင်ရှုအတွက်ဘာမှအရေးမပါတော့ဒါဒီမှာဒုတိယအချက်အနေနဲ့ပြောချင်တာပေတရုခရစ်တော်ကိုညှင်းပယ်တဲ့အဆင့်ထိကျဆင်းသွားရခြင်းဟာလာခြေလမ်းတွေထဲမှာဒုတိယမြောက်ခြေလမ်းကတော့ဆုတောင်းမှုကင်းမဲ့ခြင်းဖြစ်ပါတယ် prayerlessness ဆုမတောင်းဘူးဒါကျွန်တော်လည်းဟာလာပြဿနာတွေကြုံလာမှခက်ခဲမှုတွေရှိလာမှဆုတောင်းတာထက်ပုံမှန်အနေအထားမှာလည်းကျွန်တော်တို့ကဆုတောင်းခြင်းအဖြစ်မိမိရဲ့အသက်တာကိုအကောင်းဆုံးပြင်ဆင်ထားဖို့လိုပါတယ်နော်ကျွန်တော်အဖြစ်တစ်ခုကြားဘူးတယ်နော်ဒါကတော့ကျွန်တော်ရဲ့ဇနီးသည်နော်ဒီမြောက်တကုံဘက်မှာကျွန်တော်နဲ့ကျောင်းဒီဘက်တငယ်ချင်းဖြစ်တဲ့နော်ဒီဒေါက်တာရမ်နိုးရဲ့ကျမ်းစာကျောင်းမှာသူသွားတက်တဲ့အချိန်ပေါ့ကျွန်တော်သားငယ်လေးတောင်မှမမွေးသေးဘူးနော်ကျွန်တော်သားလက်ငယ်လေးပဲနော်ဒီကျွန်တော်တို့အသင်းတော်ကဒီ2004မှာကျမ်းစာကျောင်းလာတက်ကြတဲ့နော်ဆရာမကင်မင်းဒိန်တို့နော်နောက်ဒီဆရာမအေးအောင်တို့နော်2005မှာကျမ်းစာကျောင်းလာတက်ကြတဲ့ဆရာမတောင်ချစ်စုတို့ဆရာမဇုံမေအောင်တို့ဒီကျမ်းစာကျောင်းသူဘဝနဲ့ရန်ကုန်မှာရှိနေတဲ့အချိန်ကာလပေါ့နော်အဲ့မှာသွားတက်တဲ့အခါမှာကျွန်တော်မှတ်တာမမှားရင်တော့ဒီကျွန်တော်တို့မူဆယ်ကသင်းအုပ်ဆရာဖြစ်တဲ့ဆရာတောင်းလန်အောင်ရဲ့ဖခင်တရားဟောရင်းနဲ့သူတို့ရဲ့ဒီကျမ်းစာကျောင်းရဲ့ chapter မှာတရားဟောရင်းနဲ့ပြောတဲ့ illustration လေးဖြစ်ပါတယ်အဲ့ဒါကဘာလဲဆိုရင်အာဖရိကတိုက်မှာနိုင်ငံတနိုင်ငံပဲကျွန်တော်လဲတဆင့်စကားကြားတယ်ဆိုတော့နော်ဆရာတောင်းလန်အောင်ဖခင်ရဲ့ဝေငှချက်ကိုကျွန်တော်ဇနီးတွေကကျွန်တော်ပြန်ပြောတယ်ဆိုတော့တဆင့်ကြော်နေပြီဗျာကျွန်တော်ဒီဆောက်ဆရာဖြစ်တဲ့အတွက်ကျွန်တော်ပြန်ပြောချင်တာဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးအဲ့ဒါဘာလဲဆိုရင်တခါတဲ့အာဖရိကတိုက်မှာရှိတဲ့ယုံကြည်သူတယောက်ဟာနော်sorry မယုံကြည်သူတယောက်ဟာသူကဘာလို့ခီးသွားရင်းနဲ့အဲ့ဒီချောင်းတစ်ခုကိုကူးဖို့ချောင်းပေမဲ့ကျွန်တော်ထင်တယ်
ဘယ်လိုခေါ်မလဲအရန်ကြီးလည်းမကျဲဘူးအရန်ကြီးလည်းမကျင်းဘူးနော်သူကူးဖို့ပြဿနာကအဲ့ဒီအာဖရိကတိုက်ရဲ့ချောင်းတွေထဲမှာမိချောင်းတွေလူသားစားမိချောင်းတွေအရန်ပေါ်တာမိချောင်းတွေကအပြည့်ပဲနော်ကိုကြည့်လိုက်တုန်းကတော့ရေပဲတွေ့ရတယ်ဗျာကိုရေထဲဆင်းသွားရင်ချက်ချင်းပဲတစ်တုံးတွေမျောလာတယ်လို့ပဲနော်လူအနံ့ရတာနဲ့မိချောင်းတွေကလာပြီဗျာဟိုဘက်ကမ်းမရောက်ခင်မှာကိုကရေလယ်မှာပဲမိချောင်းအဆွဲခံရပြီးသေးပါအဲ့ကြောင့်အဲ့ဒီမယုံကြည်သူဖြစ်တဲ့အာဖရိကန်တစ်ယောက်ဟာတစ်ပင်ပေါ်မှာတဲပြီးတော့မှသူကမိချောင်းတွေကိုကြည့်တယ်ပြောချင်တာသူကဘာလို့သူကတွက်ချက်နေလဲဆိုရင်ချောင်းရဲ့အကျဲမိချောင်းတွေရှိတဲ့အကွာအဝေးရဲ့သူဖြတ်မဲ့နေရသူဖြတ်မဲ့အမြန်နှုံးမိချောင်းတွေသူစီကူးလာမဲ့အမြန်နှုံးနဲ့ဒီချောင်းရဲ့အကျဲသူကတေချာတွက်ချက်နေတာသူလွတ်နိုင်မလွတ်နိုင်ပေါ့အဲ့ဒီအချိန်မှာတယောက်ရောက်လာတယ်နော်နောက်ထပ်အာဖရိကန်လူမျိုးတယောက်ရောက်လာတယ်တယောက်ရောက်လာပြီးတော့မှဘာလုပ်လဲဆိုလို့ရှိရင်ချောင်းမကူးခင်မှာဆူတောင်းတယ်ဆူတောင်းတော့ကြည့်ချင်ပြီသူကလည်းသိတယ်ဗျဒီကောင်ခရစ်ယာန်ပဲဆူတောင်းနေတာတော့မဆုံးသေးဘူးဗျအဲ့ဆူတောင်းနေတဲ့သူကိုချောင်းထဲမှာရှိတဲ့မိချောင်းတွေကဆွဲပြီးတော့မှရေထဲကိုဟာလာကိုက်သွားတယ်ဆုံးသွားတယ်ဟာသူတော်ကြောက်သွားတယ်အဲ့နဲ့နောက်ထပ်လူတယောက်ထပ်လာတယ်နောက်ထပ်လူတယောက်ကတော့အဲ့မတိုင်ခင်မှာဆူတောင်းတယ်ဒါပေမဲ့ပထမတယောက်လိုမျိုးဟာလာမိချောင်းတွေကကုန်းပေါ်တက်တော့မကိုက်ဘူးသူကဆူတောင်းပြီးကူးသွားတယ်ဘာဖြစ်လဲရေလေလောက်အရောက်မှာမိချောင်းတွေကသူ့ကိုဆွဲတယ်သူလည်းထပ်ဆုံးတယ်တတိယလူရောက်လာတယ်တတိယလူကြတော့ဘာမှဆူမတောင်းဘူးဗျတတိယလူကရောက်လာတယ်ချောင်းဆက်ကိုရောက်တဲ့ခါမှာကောင်းကင်ကိုတစ်ချက်ကြည့်ပြီးကိုတော့ကျွန်တော်ရောက်နေပြီနော်ပြောပြီးတော့မှကူးသွားတယ်ဗျသူ့ဘာမိချောင်းမှမကိုက်သူ့ဘာမိချောင်းမှမကိုက်ပဲနဲ့အဲ့ဒီလူကဟိုဘက်ကန်းကိုရောက်သွားတယ်အဲ့ခုနကတော့ပြောတဲ့မယုံကြည်သူဖြစ်တဲ့အာဖရိကန်ကတစ်ပင်ဘွားကနေမြန်ဆင်းလာပြီးတော့မှအဲ့ဒီချောင်းသားကိုရောက်ပြီးတော့မှကျွန်တော်လဲသူပြောတဲ့အတိုင်းပါပဲဆိုပြီးကူးသွားတယ်သူလည်းလွတ်သွားတယ်အဲ့ဒါနဲ့အဲ့ဒီနမိတ်လက္ခဏာအဖြစ်အဲ့ဒီဘာသာကြားအာဖရိကန်ကနောက်ပိုင်းမှာအေဝံဂေလိသတင်းစကားတွေကိုကြားပြီးတော့မှသူကအသက်တာပြောင်းလဲဖို့ဖြစ်သွားတယ်အဲ့နဲ့နှစ်တော်တော်လေးကြာတဲ့အခါမှာစောကလူနဲ့သူနဲ့ပြန်တွေ့ကြပါတယ်ကျွန်တော်အဖြစ်တော့အတိအကျတော့မမှတ်မိတော့ဘူးသူတို့တယောက်နဲ့တယောက်ဘလို့ဒီတစ်ပင်ဘွားလူကဒီလူဘလို့မှတ်မိလဲလို့မပြောတတ်ဘူးသူရဲ့သက်သေခံချက်တွေကြားတာပဲလားဘာလားတော့မသိဘူးအဲ့နဲ့မေးတယ်ခမားအရင်နှစ်ယောက်ကစုတောင်းပါရဲ့နဲ့မိချောင်းဆွဲတယ်ခမားကြတော့စုမတောင်းပဲနဲ့ဘလို့ချောင်းကိုကူးနိုင်တာလဲအဲ့အာဖရိကန်ကဘာပြောလဲမဟုတ်ဘူးသူတို့ကကိစ္စရှိမှဖျားကိုစုတောင်းတာငါကဘာကိစ္စမှမရှိလဲပုံမှန်စုတောင်းနေတာဒါကြောင့်ငါအရေးကြီးတဲ့ကိစ္စတွေကြုံလာတဲ့အခါမှာငါကတကူးတကကြီးဆူတောင်းမှုမလိုတော့ဘူးဖယားသခင်ကငါရဲ့လက်ရှိအခြေအနေကိုသတင်းပို့လိုက်တာနဲ့ငါလုံလောက်နေပြီဆိုတော့မှသူကဖော်ပြတာဖြစ်ပါတယ်ဆိုတော့ကျမ်းစာထဲမှာလည်းအလားတူအဖြစ်ဖြစ်ရှိတယ်လေကျမ်းစာထဲမှာဗာတွေ့ရလဲ300အခန်းကြီး7မှာအေလိယကိုဖယားကဗာစကားပြောတယ်ခေရိချောင်းသားသွားတယ်ကြီးအားနဲ့ဖယားကကျွေးတယ်မုံနဲ့အမဲသားပြီးတော့မုတ်ဆိုးဇရတမုတ်ဆိုးမအိမ်သွားအေလိယသွားတယ်နော်အဲ့မှာချောင်းသားမှာ6လမုတ်ဆိုးမအိမ်မှာ3နှစ်ပြီးတော့ဖယားသခင်ကဗာပြောလဲ3နှစ်ပြည့်တာနဲ့အာဟတ်မင်းကိုကိုသွားပြတယ်318အစပိုင်းမှာကျွန်တော်ပြောချင်တာဖယားက1ဆိုရင်အေလိယ1ဖယားက2ဆိုရင်အေလိယ2ဖယားစကားကိုအေလိယဒီဘိုင်းကောင်းကြောက်ပြီးပုံစံမျိုးနဲ့နားထောင်တယ်318ရောက်လာတဲ့အခါမှာနော်ကရမလတောင်ပေါ်မှာဘာလပရောဖက်တွေနဲ့စိုင်ပြန်တက်လှန်ဖို့ဖြစ်လာတဲ့အခါမှာနော်ဆုတောင်းတန်ကိုကောင်းငင်ကမီးကိုဆေလွတ်ပြီးဟာလာဒီဘလို့ခေါ်မလဲရစ်ပလင်ပေါ်မှာရှိတဲ့ရစ်ကောင်ကိုလောင်ကျွမ်းစေတဲ့ဖယားဟာအသက်ရှင်တဲ့ဖယားဆိုတဲ့စိုင်ပြန်တက်လှန်မှုလှုပ်ဆောင်တဲ့အခါမှာအေလိယဟာဖယားကိုများများဆဆစကားမပြောခဲ့ဘူးဖယားကိုလူရင်းတူရှင်ဆုတောင်းလိုက်တာနဲ့အေလိယပြင်ဆင်ထားတဲ့ရစ်ပလင်ပေါ်မှာရှိတဲ့ရစ်ကောင်စီကိုကောင်းငင်ကဖယားသခင်ရဲ့မီးကိုဖယားသခင်ကဆေလွတ်ပြီးတော့မှတောက်လောင်စေတာဖြစ်ပါတယ်ဖယားရှင်နာမသားရဲ့ပုံကြည့်ပါစေဘာလို့လဲအေလိယရဲ့တူတောင်းတဲ့စကားကိုဖယားရှင်ကချက်ချင်းဘာလို့နားထောင်လဲအဲ့မတိုင်ခင်3နှစ်နဲ့6လမှာနေ့ရက်အစဉ်တိုင်းအေလိယဟာဖယားသခင်ရဲ့စကားတွေကိုမြောက်များစွာနားထောင်ခဲ့တာဖြစ်ပါတယ်ဆိုလိုချင်တာကကျွန်တော်တို့ပြောသောစကားကျွန်တော်တို့ရဲ့ဆုတောင်းချက်ဖယားသခင်ရှေ့မှာထိရောက်ဖို့ရန်အတွက်နေ့စဉ်အသက်တာမှာကျွန်တော်တို့ဒီဖယားစကားကိုနာခံတော်သူတွေဖယားသခင်ရဲ့ယဉ်ကျေးကျွမ်းဝင်တဲ့မိတ္တာရကိုတိဆောက်ထားတဲ့သူတွေဖြစ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ပေတရုသက်တာမှာဒါမရှိခဲ့ဘူးသခင်ကဟလာတကယ်ဟလာ
ဆိုင်ပြိုင်တိုက်လန်မှုအပြည့်နဲ့ဆုတောင်းနေတဲ့အချိန်မှာပင်မစင်ရကြီးစွာနဲ့ဆုတောင်းနေတဲ့အချိန်မှာတပည့်တော်များကတော့အေးရအေးချောင်းအိပ်ပျော်နေတာဖြစ်ပါတယ်။ဒါကြောင့်ပေတရုကိုကြာဆင်းစေတဲ့ဒုတိယမြောက်ခြေလှမ်းကတော့ဆုတောင်းမှုကင်းမဲ့တဲ့အသက်တာပဲဖြစ်ပါတယ်။ကဲတတိယကရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး14ပိုက်ငယ်40ခုမှာတွေ့ရတယ်။ယူဒရှကာရုလို့ရောက်လာပြီ။နော်ယူဒရှကာရုပြောထားလေငါနမ်းတဲ့သူဟာမင်းတို့ဖမ်းမယ်ယေရှုကိုယူဒရှကာရုကလာနမ်းတယ်။ယေရှုမှန်သိတဲ့အခါမှာယူဒရှကာရုခေါ်လာတဲ့ယေဘရဟိရဲ့အစေပါတွေစစ်သားတွေကအရှင်ရှုကိုဖမ်းဖို့လုပ်တယ်။အဲ့ဒီချိန်မှာပေတရုကဘာလုပ်လဲဒီမာကု14:40ခုမှာတော့ပေတရုလို့မပြောပေမဲ့ကျွန်တော်ရှင်ယောဟန်ခရစ်ဝင်ကျမ်းတို့ရှင်လုကာတို့အရာဆိုရင်ပေတရုကဘာလုပ်လဲဆိုရင်ဒီယေဘရဟိရဲ့အစေပါတစ်ယောက်ဖြစ်တဲ့မာလခုရဲ့နရွက်ကိုဓာတ်နဲ့ခုတ်တာဖြစ်ပါတယ်။အဲ့မှာပေတရုရဲ့အသက်တာကြဆင်းခြင်းရဲ့တတိယအချက်ဂငယ်ကတော့ဘာဆိုရင်မစင်စားပဲလှုပ်ဆောင်တတ်ခြင်းခရစ်တော်ကပြောပြီးပြီလေခရစ်တော်ကဆုတောင်းပြီးနိုးကြပါပြောတဲ့အခါမှာ तू အိတ်ခဲ့တယ်ခရစ်တော်ကငြိမ်ဝှက်စွာအိတ်ပါလို့ပြောတဲ့အခါမှာပေတရုကဓာစွမ်းပြတယ်ကျွန်တော်လည်းအဲ့တိုင်းပဲတစ်ခါကြိုင်းဖျားသွားဆိုရင်ကျွန်တော်ကမသွားဘူးဖျားမသွားနဲ့တော့ဆိုကျွန်တော်သွားပြရစီစန့်ကျင်ဘက်ဟိုပေတရုကဆုတောင်းပြီးတော့မှစောင့်နေပါနိုးကြပါပြောတဲ့အခါမှာအိတ်နေတယ်ငြိမ်ဝှက်စွာအိပ်ပျော်ပြီးနေပါလို့ပြောတဲ့အခါမှာဓာတ်ထုတ်ပြီးသွားခုတ်တယ်ခရစ်တော်ဘာပြောလဲဓာတ်ကိုကင်တဲ့သူကဓာတ်နဲ့ဆုံးမယ်ဓာတ်ကိုကင်တဲ့သူကဓာတ်နဲ့ဆုံးမယ်ဆိုတော့ဖော်ပြပေးချင်တာကပေတရုသည်မစင်စားပဲလှုပ်ဆောင်တတ်တဲ့သူဖြစ်တယ်တကယ်တော့ကျွန်တော်တခုခုလှုပ်တော့မယ်ဆိုရင်နှုတ်ကပတ်တော်ကဘယ်လိုပြောထားလဲနော်အိမ်အောင်ပြုတော့မယ်ဗျာချစ်ရတဲ့သူလည်းရှိတယ်ကိုကလည်းသူ့ကိုချစ်တယ်သူကလည်းကိုယ့်ကိုချစ်တယ်ဒါပေမဲ့ယုံကြည်မှုမတူဘူးဆိုပါဆိုကိုယ်ကွယ်မှုမတူဘူးအဲ့ချိန်ကြရင်သူလည်းငါ့ကိုချစ်တယ်ငါလည်းသူ့ကိုချစ်တယ်ငါတို့နှစ်ယောက်အပြန်လန်ချစ်ရင်ပြီးတာပဲငါတို့ကိုယ်ကွယ်ချင်းနဲ့ပတ်သက်တာတွေစဉ်းစားစရာမလိုဘူးဆိုပြီးတော့မစဉ်းစားပဲလှုပ်ဆောင်မလားတမန်ကျမ်းစာကအိမ်တော်ပြုတာနဲ့ပတ်သက်ပြီးဘာပြောထားသလဲဆိုတာကိုအရင်ဆုံးကျွန်တော်တို့ဆင်ခြင်မလားနှစ်ကော64မှာတော့ဘာပြောလဲမယုံကြည်သောသူတို့နဲ့တွဲပဲ၍စန့်ကျင်ဘက်ဖြစ်တဲ့တဘိုးကိုမထမ်းပါနဲ့ဒါကျွန်တော်တို့ကတခုခုလုတ်တော့မယ်လို့စဉ်းစားတိုင်းမှာကျမ်းစာကဘာပြောလဲနှုတ်ကပတ်တော်ကဒီကိစ္စနဲ့ပတ်သက်ပြီးဘလို့တွင်တင်ထားလဲဒါကိုသိဖို့ဖြစ်ပါတယ်ဒါကြောင့်ပေတရုကိုအရှင်ရှုကပြောထားပြီးသားလေငြိမ်ဝှက်စွာနေပါပြောချင်တာမင်းတို့ဘာမှမလုပ်နဲ့တော့အချိန်တွေအားလုံးတန်နေပြီနော်ပြောချင်တာငါ့ကိုလာဖမ်းတဲ့ကိစ္စကိုမင်းတို့ပွဲကြည့်ပိတ်သက်အနေနဲ့ပဲကြည့်နေပါလို့အရှင်ရှုကယဉ်ညွှန်းတာဖြစ်တယ်အဲ့ချိန်မှာ तू ဓာတ်ဆွမ်းပြလိုက်တယ်ဆိုလိုချင်တာကျွန်တော်အရင်အပတ်ကလည်းပြောပါတယ်အရှင်ရှုကင်တာကခွက်ဖျားသခင်အလိုတော်ကိုစောင်းတယ်ပေတရုကင်တာကဓာဖျားသခင်အလိုတော်ကိုပေတရုကဆန့်ကျင်တာဖြစ်တယ်ဆိုတော့ဒါကြောင့်ပေတရုသည်မာနကြီးုံသာမကဆုတောင်းချက်ကင်းမဲ့ုံသာမကပေတရုဟာမစင်စားဘဲနဲ့ယေရှုကမှုလှုပ်ဆောင်တတ်တဲ့သူတစ်ယောက်ဖြစ်တယ်ဒါကျွန်တော်လည်းတစ်ခါကြာရင်ကျွန်တော်ရဲ့တက်မဲ့မှုတွေကျွန်တော်ရဲ့ဒေါသတွေနော်ကျွန်တော်တို့ရဲ့လောဘတွေနဲ့ကျွန်တော်တို့ကဘာခေါ်မလဲရစ်မှုတဲ့အချိန်မှာထူပူနေတဲ့အချိန်မှာဘာဖြစ်တယ်လဲဆိုရင်ဝယုံသုံးကားနဲ့ဂရှုကမှုပေါ့နော်ကျွန်တော်တို့ဘာမှမစင်စားမစင်ကျင်ပဲနဲ့ကျွန်တော်တို့ကဘယ်လိုခေါ်မလဲလှုပ်ဆောင်တတ်တယ်အဲ့ဒါတကယ်ကိုခရိယန်တယောက်အတွက်အမတန်မှအန်ဒီရဲ့ကြီးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲနံပါတ်ကကြီးပေတရုအသက်တာကိုရွေ့လျော့သွားစေတဲ့ကြဆင်းသွားစေတဲ့လေးချက်မြောက်အချက်ကတော့ဝေးစွာလိုက်ခြင်းဖြစ်ပါတယ်ခရစ်တော်ကတပည့်တော်တွေကိုခေါ်တိုင်းမှာဘာပြောခဲ့လဲ follow me ငါနောက်သို့လိုက်လော follow me ဆိုတဲ့ဆိုလိုရင်းကပါလဲငါနောက်ကနေထက်ချက်မကွာလိုက်ပါ rabbi လို့ခေါ်တဲ့ယုဒဘာသာရေးခေါင်းဆောင်တစ်ယောက်ရဲ့နောက်ကိုသူ့ရဲ့နောက်လိုက်ဖြစ်တဲ့တပည့်တော်တွေကမျက်ခြေမပြတ်အနီးကပ်လိုက်ရတယ်လို့ပဲခရစ်တော်ကလိုက်စေချင်တာဖြစ်ပါတယ်တိုးတို့ဒီတိုးထိန်ရဲ့အတန်ကိုနားထောင်ပြီးတိုးထိန်နောက်ကိုထက်ချက်မကွာလိုက်တယ်လို့မျိုးလိုက်ရပါဒီနေရာမှာတော့ပေတရုကလိုက်တော့လိုက်တယ်ဘယ်လိုလိုက်လဲဝေးစွာလိုက်တယ် follow after ခရစ်တော်နောက်ကိုလိုက်တော့လိုက်တယ်ခက်လှမ်းကနေမလန်းမကန်းကနေလိုက်တာဖြစ်တယ်တော့ဇာလံ30ပိုက်ငယ်20မှာဒီဝေးချင်းနဲ့ပတ်သက်ပြီးတော့မှတမန်ကျမ်းစာရဲ့
ဖော်ပြချက်ကိုကျွန်တော်ဖတ်ကြားပေးချင်ပါတယ်83ခုမြောက်သောစာလံအပိုက်ငယ်20ခွန်ပါအကယ်စင်စစ်တဲ့ကိုတော်နှင့်ဝေးနေသောသူတို့သည်ပျက်စီးခြင်းသို့ရောက်ရကြပါ၏ကိုတော်နှင့်ကွာ၍မှားယွင်းသောသူအပေါင်းတို့ကိုပယ်ရှင်းတော်မူ၏အထူးသဖြင့်တော့ကာကြီးပိုင်းမှာအကယ်စင်စစ်ကိုတော်နှင့်ဝေးနေသောသူတို့သည်ပျက်စီးခြင်းသို့ရောက်ကြပါ၏ကျွန်တော်တို့ဖျားသခင်နဲ့ယဉ်ဤကျွမ်းဝင်စွာမိတ္တာရမဖွဲ့ဘဲနဲ့နော်ခရိယန်ဆိုတဲ့နာမည်လောက်လေးပဲခံပြီးတော့နော်ကျွန်တော်တို့ခရစ်တော်ကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်ဝန်ခံခြင်းအဖြစ်ခရိယန်တော်ဖြစ်လာတယ်ခရိယန်အသက်တာရဲ့ဇယိုက်လက္ခဏာဖြစ်တဲ့ဟလာဖျားသခင်နဲ့ယဉ်ဤကျွမ်းဝင်တဲ့အသက်တာမရှိဘူးဆိုရင်တော့ဒါကဖျားနောက်ကိုကျွန်တော်တို့ကဝေးစွာလိုက်နေတာဖြစ်ပါတယ်ဝေးစွာလိုက်နေတာဖြစ်ပါတယ်နော်ခရိယန်အသက်တာရဲ့လက္ခဏာရပ်တရားပါလဲဆူတောင်းတာတို့ကျမ်းစာဖတ်တာတို့နော်သစ္စာရှိစွာပေးကမ်းတာတို့ဧဝံဂေလိပြောတာတို့နော်လောကနဲ့မိတ္တာရမဖွဲ့ဘဲနဲ့နော်လောကနဲ့တီးခြားနေတာတို့နော်ယုံကြည်သူအချင်းချင်းစီဝေးချင်းမှုကိုမရှောင်မလွဲတာတို့ဒါတွေကပါလဲဆိုရင်ဘုရားကြောင့်မှန်မှန်တက်တာတို့ဆိုတာကခရိယန်အသက်တာတနည်းအားဖြင့်ဘုရားသခင်နဲ့နီးနီးကပ်ကပ်နေတဲ့ဇယိုက်လက္ခဏာတွေဖြစ်ပါတယ်ဒါပေတရုကတော့ဗဂတိခရစ်တော်နဲ့ဝေးလိုက်တယ်ကျွန်တော်တို့ကတော့ဟလားကျမ်းစာမဖတ်ခြင်းစုမတောင်းခြင်းသစ္စာရှိစွာမပေးခန်းခြင်းဧဝံဂေလိမပြောခြင်းအဖြစ်ကျွန်တော်တို့ဒီလေ21ရာစုရဲ့ပုံစံအသစ်နဲ့ဖျားသခင်နဲ့ဝေးလိုက်တတ်တဲ့သူတွေဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲနံပါတ်5ချက်မြောက်5ချက်မြောက်ကကျမ်းစာကဘာပြောလဲဆိုအပိုက်ငယ်54မှာမာကု14:54မှာယေဘရဟိမင်းဤအိမ်ဦးအတွင်းသို့တိုင်အောင်ကိုတော်နှင့်ဝေးစွာလိုက်ပြီးလေနဲ့မင်းလူလင်တို့နှင့်အတူထိုင်၍မီးလှုံလေ၏အဲ့မှာလဲကျွန်တော်ဗာတွေ့ရလဲခရစ်တော်သည်ဂေသရှမန်ဥယျာဉ်မှာချွေးတို့သည်သွေးကဲ့သို့မြေပေါ်မှာကျတဲ့အထိခရစ်တော်ကဆုတောင်းတယ်ပြောမယ်ဆိုခရစ်တော်ကပြောမယ်ဆိုရင်ပူလောင်ဖြစ်နေတဲ့အချိန်ပြပေတရုကဘလောက်တောင်မှ80ဖြစ်တယ်လဲဆိုရင်နော်ဒီယေဘရဟိရဲ့ကျမ်းစာထဲမှာဖော်ပြတဲ့ဆိုမင်းလူလင်တို့နဲ့အတူမီးလုံတယ်တကယ်တော့အဲ့မင်းလူလင်တွေဆိုတာမကောင်းတဲ့သူတွေဖြစ်ပါတယ်။ဒါသူဘာလုပ်လဲစာလံပထမမြောက်စာလံကပြောတဲ့အပိုက်ငယ်1နှစ်ကပြောတဲ့အရာကိုပေတရုချိုးဖောက်တာဖြစ်ပါတယ်။မတရားသောသူတွေတိုက်တွန်းခြင်းတို့မလိုက်လူဆိုးတို့၏လမ်းတွေမရက်မနေမထီမဲ့မြင်ပြုသောသူတွေအစည်းအဝေး၌မထိုင်ဆိုတဲ့နှုတ်ကပတ်တော်ကိုပေတရုကဆန့်ကျင်နေတာဖြစ်တယ်။နောက်1ကော15:33မှာလည်းပြောတယ်လေမကောင်းသောသူတို့နှင့်ပေါင်းဖော်ခြင်းအဖြစ်ကောင်းသောအကျင့်တလိယုံယွင်းတတ်တယ်။ကျွန်တော်မြင်ပါတယ်။ယေဘရဟိအိမ်ထဲကိုဝင်သွားပြီးတော့မှအဲ့ဒီမင်းလူလင်နေနဲ့အုပ်စုဖွဲ့ထိုင်ပြီးတော့မှဟာလာသူအလာဘာတလာဘာပြောပါလိမ့်မယ်နော်ကျွန်တော်ထင်တယ်ဒီလူတွေနဲ့သူအပေါင်းအသင်းဖွဲ့ခြင်းအပြင်သူ့အသက်တာတိုးတက်ဖို့တဲ့ဆုပ်ယုပ်ဖို့ကသိချနေပါတယ်ဒါကြောင့်ပေတရုသည်မကောင်းသောသူတို့နဲ့ပေါင်းဖော်တယ်ဒါလည်းသူ့ရဲ့ကြာဆင်းခြင်း9ဆင့်ထဲမှာတစ်ဆင့်အပါဝင်ဖြစ်ပါတယ်ဒါကျွန်တော်တို့ရဲ့အပေါင်းအသင်းများသည်လဲကျွန်တော်တို့ကိုဆွဲချနိုင်တယ်ဒါကြောင့်ကျွန်တော်တို့လူတွေနဲ့မိတ်ဆွေဖွဲ့တဲ့အခါမှာဝิญဉ်ရေးရာမှာကိုယ့်အသက်တာကိုတိဆောက်ပေးနိုင်တဲ့သူလားဆွဲတင်ပေးနိုင်တဲ့သူလားကိုယ့်အသက်တာကိုဖြိုချမဲ့သူလားကိုယ့်အသက်တာကိုဆွဲချမဲ့သူလားကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်နော်ကိုယ့်အသက်တာကိုတိဆောက်မဲ့သူမဟုတ်ဘဲနဲ့ဆွဲချမဲ့လူဆိုရင်တော့ကျွန်တော်တတိထားဖို့လိုတယ်နော်အဲ့လိုမျိုးယုံကြည်သူအချင်းချင်းမှာတော့မှတစ်ခါကြာရင်ရှိတတ်တယ်နော်တွေ့တာနဲ့ညီထွားနေတဲ့သူတွေ့တာနဲ့ညီတန်းနေတဲ့သူတွေ့တာနဲ့သူများအတင်းလာပြောတဲ့သူနော်သူများအတင်းပြောတာလည်းမကောင်းသလိုသူများအတင်းလာပြောတာကိုအာနာပါနာနဲ့နားထောင်တာလည်းခရိယန်တက်တာအတွက်ကောင်းတဲ့ဟာမဟုတ်။ကျွန်တော်တို့အဲ့ပညာသားပါစဉ်းစားဖို့ဒီလူနဲ့ငါတွေ့တိုင်းမှာ तू ပြောတဲ့စကားတွေကိုနားထောင်တိုင်းမှာငါရဲ့ယုံကြည်ခြင်းကိုဘလို့ထိခိုက်နစ်နာလဲအဲ့ဒါကျွန်တော်စဉ်းစားဖို့လိုတယ်။ तू ပြန်သွားပြီးရင်ငါတို့ဘလို့ခံစားရလဲ။အိမ်မှာလာပြီး तू ကလူပေါင်းမြောက်များစွာရဲ့အားနည်းချက်တွေငါတို့ကိုလာပြောသွားတယ်။နော်တချို့ကစကားပြောတဲ့အခါမှာဟုတ်တယ်မဟုတ်လားဆိုတော့နားထောင်တဲ့ကိုကဟုတ်တယ်မဟုတ်လားဆိုတော့ဟုတ်တယ်လို့ပြောတာကလည်းလို့ဘာပြန်ပြောလို့ရမှာလဲ။နော်သူနဲ့အဆင်ပြေဖို့အတွက်ကတခါကျရင်တချို့ပြောတဲ့စကားကကိုယ်အတင်းအာဓမ္မခေါင်းညိတ်ခိုင်းတာမျိုးတွေပါတတ်တယ်။အဲကြောင့်အဲ့လိုမျိုးမိတ်ဆွေအပေါင်းအသင်းဆိုတော့ကျွန်တော်တို့လိမ္မာပတ်နတ်စွာသူကိုယ်စီလာမယ်လို့သိရင်တော့ဆူတောင်းပေါ့သူဟာဒီလိုအလေးထားရှိပါတယ်သူကျမတို့စီလာလို့ရှိရင်သူ့စီကအကြောင်းတရားတွေကကျမတို့ကျွန်တော်တို့ရဲ့နားထဲကိုမစည်းဝင်မဲနဲ့ကျွန်တော်တို့ပြန်ပြီးပြောမယ်နော်
နှုတ်ကပတ်တော်နဲ့ပတ်သက်တဲ့အရာတွေဖခင်ရဲ့ကောင်းမြတ်ခြင်းနဲ့ပတ်သက်တဲ့အရာတွေသူ့စီကိုဝင်ဖို့ကျွန်တော်ဆုတောင်းဖို့လိုတယ်အဲ့လိုလူမျိုးတွေကိုကျွန်တော်တို့ကပြောင်းပြန်လှန်ဖို့လိုတယ်ငါအိမ်မလာနဲ့ဆိုပြီးမောင်းထုတ်ဖို့တော့မဟုတ်ဘူးလာပါစေဒါပေမဲ့ကျွန်တော်တို့ကသူဖြိုဖျက်တာကိုမခံဘဲနဲ့သူ့ကိုကျွန်တော်ပြန်တိဆောက်ဖို့နောက်ဆုံးဘာဖြစ်သွားအောင်လဲဒီအိမ်ကိုသွားတိုင်းမှာငါအတင်းပြောဖို့ပြင်ဆင်ထားပေမဲ့အတင်းပြောဖို့ငါအခွင့်မသာပါလားသူတို့ပြန်ပြောတဲ့ဖခင်ကောင်းမြတ်ခြင်းပဲငါကြားပြီးပြန်လာပါလားဆိုတော့သူအသက်တာပြောင်းလဲသွားလိမ့်မယ်နော်ဒါကြောင့်ကျွန်တော်တို့ကလောကသားနဲ့ဆိုရင်ကျွန်တော်တို့မိတ္တာရဖွဲ့လို့မရပါမိတ်ဆွေပဲဖွဲ့လို့ရတယ်မိတ္တာရဖွဲ့လို့ရတာယုံကြည်သူအချင်းချင်းပဲဖြစ်ပါတယ်ယုံကြည်သူအချင်းချင်းမှာတော့မှအသက်တာကိုဆွဲချတဲ့ယုံကြည်သူရှိနိုင်တယ်အသက်တာကိုထောက်မတဲ့ယုံကြည်သူရှိနိုင်တယ်ကျွန်တော်တို့ကဆွဲချတဲ့ယုံကြည်သူဆိုရင်တော့သူနဲ့မတွေ့ခင်ကတည်းကကိုကာကွယ်ဆေးထိုးတဲ့အနေနဲ့ကျွန်တော်ဆုတောင်းထားပါတွေ့ရင်လည်းသူ့စကားကိုနားထောင်တာတဲ့သူ့ကိုများများပြောနိုင်ဖို့ပြင်ဆင်ပါနော်ကိုတိဆောက်ဆရာပြောမဲ့သူဆိုရင်တော့ကြိုဆိုပြီးတော့မှသူပြောတဲ့စကားတွေကိုနားထောင်ပြီးတော့မှတိဆောက်ဆရာနဲ့ကောင်းချီးမင်္ဂလာခံယူပါလို့ကျွန်တော်ဖော်ပြပေးချင်ပါတယ်ဒါကြောင့်မကောင်းသောသူတွေနဲ့ပေါင်းဖော်ခြင်းဟာလေပေတရုအသက်တာအတွက်ကြဆင်းဖို့ရန်အချက်တစ်ချက်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ဟုတ်ပြီနံပါတ်စလုံးအနေနဲ့အပိုက်ငယ်66ကနေ80အတွင်းမှာကျွန်တော်ဗာတွေ့ရလဲဆိုရင်အပိုက်ငယ်66လောက်မှာယေဘရဟိမင်းရဲ့အစေပါမိန်းမတစ်ယောက်ကပေတရုကိုဘာလာပြောလဲသင်သည်လဲနာဇရက်မြို့သားယေရှုနဲ့ပေါင်းဖော်တော်သူမဟုတ်တော့ကျွန်တော်မြင်ပါတယ်ကျွန်တော်မကြာခဏပြောတဲ့စကားရှိရလေကျော်ဟင်းကိုလူတွေကသိပေမဲ့ကျော်ဟင်းကလူတိုင်းကိုမသိဘူးဆိုသလိုပေါ့နော်ခရစ်တော်ကအဲ့ချိန်မှာနာမည်ကြီးတဲ့ပုဂ္ဂိုလ်တယောက်ကြော်ကြားတဲ့ပုဂ္ဂိုလ်တယောက်လူသိများတဲ့ပုဂ္ဂိုလ်တယောက်နော်ခရစ်တော်နဲ့ရှင်တွဲပြီးသွားလာတဲ့ပေတရုတို့ကိုလည်းလူတွေကမြင်ဖန်များတော့ကျွန်တော်ထင်တယ်မျက်စိထဲမှာသူတို့ကမှတ်မိနေတယ်အားကြောင့်ပေတရုကိုတွေ့တာနဲ့ယေဘရဟိမင်းရဲ့အစေပါမိန်းမတယောက်ကပြောလဲမင်းဟာလည်းနာဇရက်မြို့သားယေရှုနဲ့ဟာလာပေါင်းဖော်တဲ့လူမဟုတ်လားလို့ပြောခါမှာပေတရုအရန်လန့်သွားတယ်ဘာလို့ခရစ်တော်ကဖန်ခံနေရတာချက်ချင်းပဲသူပြောလဲသင်ပြောသောအရာကိုငါမသိနားမလဲလို့ညှင်းခုန်တယ်ညှင်းလိုက်တာပထမတစ်ချိန်ညှင်းပြီးသွားပြီပြီးတော့အဲ့ပထမအချိန်ညှင်းတဲ့အချိန်မှာပဲနော်ပေတရုကအိမ်ဥရှေ့သို့ထွက်တဲ့အခါမှာကြက်တွန်တယ်လို့ပြောပါတယ်ဆောစောကယေရှုလည်းပြောထားလေကြက်နှစ်ကြိမ်မတွန်ခင်မှာမင်းငါကို3ကြိမ်အောင်မြောက်အောင်ညှင်းမယ်ပထမအချိန်ခရစ်တော်ကိုငါမသိနားမလဲလို့ပေတရုပြောပြီးတဲ့အခါမှာကြက်တွန်ပြီအဲ့ချိန်မှာတတိယဖို့ကောင်းလားတတိမရအောင်ဘာဆက်ဖြစ်လဲပိုက်ငယ်69မှာတဖန်နဲ့အစေပါမိန်းမတယောက်ဒီနောက်ထပ်မိန်းမတယောက်ပေတရုကိုဘာပြန်ပြောလဲသူ့နားမှာရှိနေတဲ့သူတွေကိုအဲ့မိန်းမကဘာပြောစေဤသူသည်ထိုသူတို့အဝင်ဖြစ်သည်ဟုဆိုတော့တဲ့ပေတရုသည်တဖန်ညှင်းခုန်ပြန်၏မမိနေတာနော်ပေတရုကိုတယောက်ပြီးတယောက်သူညင်းတယ်နှစ်ယောက်ပြီးသွားပြီအမျိုးသမီးနှစ်ယောက်ရဲ့ခရစ်တော်နဲ့ပေါင်းဖော်တဲ့သူလို့သူ့ကိုဟလာဆွဆွဲပြောဆိုတဲ့ကိစ္စဆွဆွဲလို့ပြောကမှမှန်တဲ့ဥစ္စာပဲလေသူဘာလို့လဲအကြောက်အကန်ညင်းတယ်ဗျနှစ်ချိန်တိုင်းအဲ့ဒါပြီးတဲ့အခါမှာထို့နောက်များမကြာအနောက်၌ရက်နေသောသူတို့ကနောက်ထပ်လူတွေနော်တမန်ကျမ်းစာဖော်ပြချက်အရဆိုတော့အမျိုးသားတွေပေါ့သင်သည်ထိုသူတို့အဝင်ဖြစ်၏သင်သည်ဂါလိလဲလူဖြစ်၏သင်စကားသည်တူ၏ဟုပေတရုကိုဆိုလေဘာဆိုရင်နေရာဒေသပေါ်မူတည်ပြီးတော့လူတစ်ယောက်နဲ့တစ်ယောက်ပြောတဲ့ကျွန်တော်မြန်မာပြည်မှာဆိုမြန်မာစကားဖြစ်အောင်တော့ဗျာနော်နေရာဒေသပေါ်မူတည်ပြီးတော့ဥမာဗိတ်ဘက်ကလူတွေပြောတဲ့မြန်မာစကားရောနယ်ကလူတွေပြောတဲ့မြန်မာစကားနော်ချင်းပြည်တောင်ပိုင်းကလူတွေပြောတဲ့မြန်မာစကားချင်းပြည်မြောက်ပိုင်းကလူတွေပြောတဲ့မြန်မာစကားကရင်ပြည်နယ်ကလူတွေပြောတဲ့မြန်မာစကားကချင်ပြည်နယ်ကလူတွေပြောတဲ့မြန်မာစကားအဲ့မြန်မာစကားရဲ့ပီတမှုကိုကျွန်တော်တို့ကြည့်ပြီးတော့ဘယ်ဒေသသားလဲလို့ကျွန်တော်တို့အကြမ်းမြင်ခန့်မှန်းလို့ရတယ်အတိအကျမဟုတ်ရင်တော့မှအနည်းဆက်ဆုံးခန့်မှန်းလို့ရတယ်အခုလည်းကျွန်တော်မြင်ပါတယ်အစ္စရေးနိုင်ငံမှာတောင်ပိုင်းသားတွေပြောတဲ့လေယူလေသိန်းနဲ့မြောက်ပိုင်းသားတွေပြောတဲ့လေယူလေသိန်းကကွာဟပါလိမ့်မယ်ဂါလိလဲနယ်သားတွေပြောတဲ့လေယူလေသိန်းနဲ့ဟလာဒီယူဒပြည်နယ်သားတွေပြောတဲ့လေယူလေသိန်းကွာပါလိမ့်မယ်ဒါကြောင့်ပေတရုကဂါလိလဲပြည်သားဆိုတော့သူ့ရဲ့အစ္စရေးလူမျိုးစကားပြောတဲ့အခါမှာဂါလိလဲလေယူလေသိန်းကပါနေတယ်ဂါလိလဲတန်ပေါက်နေတယ်အဲကြောင့်သူတို့ကယေရှုကဂါလိလဲနယ်သားဆိုတော့ပေတရုလည်းဂါလိလဲအတန်ထွက်တယ်ဆိုတော့ပေတရုကိုလည်းမင်းသူတို့နဲ့အဝင်မဟုတ်လားလို့ပြောတဲ့အခါမှာပေတရုကဘာလုပ်လဲဟလာတင်တို့ပြောသောသူကိုငါမသိဟုဒိတ်တံပြု၍ကျိန်ဆိုတယ်တဲ့
တနည်းအားဖြင့်ပြောမယ်ဆိုရင်ဒီခေတ်စကားနဲ့ပြောမယ်ဆိုရင်ဖျားစုမိုးချိုးပြစ်ဆိုတဲ့ပုံစံမျိုးပေါ့ဖျားနာမကိုတိုင်တယ်ပြီးတော့ကျိန်ဆိုတဲ့အနေအထားမျိုးကျွန်တော်တွေ့ရပါတယ်ဒိတ်တံပြုပြီးကျိန်ဆိုတယ်ဆိုတာပထမ2ကြိမ်ညင်းခုန်ခဲ့တာနဲ့မတူဘူးပို့ပြီးဒီဂရီမြင့်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး9အပိုက်ငယ်33ကနေ39အတွင်းကိုကျွန်တော်ဖတ်ပြမယ်မဿဲ9 33ကနေ39အတွင်းမှာကျိန်ဆိုခြင်းနဲ့ပတ်သက်ပြီးအရှင်ရှုပြောထားတဲ့အရာဖြစ်ပါတယ်တဖန်တုံမဟုတ်မမှန်ပဲကျိန်ဆိုခြင်းကိုမပြုရကျိန်ဆိုခြင်းကိုပြုသောအခါထာဝရဘုရားရှေ့တော်၌တည်စေလော့ဟုသောရှစ်ပညတ်စကားကိုသင်တို့ကြားရပြီငါပညတ်ဒီကကျိန်ဆိုခြင်းကိုအလင်းမပြုရယေရှုကပြောထားပြီးသားမကျိန်ရဘူးနော်ဘာပြောသေးလဲကောင်းကင်ဘုံကိုတိုင်တယ်၍မကျိန်ရကောင်းကင်ဘုံသည်ဘုရားသခင်၏ပလင်တော်ဖြစ်သည်မြေကြီးကိုတိုင်တယ်၍မကျိန်ရမြေကြီးကဘုရားသခင်၏ခြေတော်တင်ရာခုံဖြစ်သည်ယေရုရှလင်မြို့ကိုတိုင်တယ်၍မကျိန်ရမဟာမင်းကြီး၏မြို့တော်ဖြစ်သည်စံချီတပင်ကိုမြဖြူစေခြင်းကမဲစေခြင်းကမတတ်နိုင်သောကို့ဦးကောင်းကိုတိုင်တယ်၍မကျိန်ရသင်စကားမှာဟုတ်သည်ကိုအဟုတ်မဟုတ်သည်ကိုမဟုတ်ဖြစ်စေလော့ဤထက်လွန်သောစကားသည်မကောင်းသောအရာနှင့်ဆက်ဆိုင်ပေ၏ပေတရုကမဟုတ်မမှန်ကျိန်ဆိုနေတာခရစ်တော်ကိုသိနေပါလက်နဲ့ခရစ်တော်နဲ့အတူ3နှစ်နဲ့6လအတူတူနေခဲ့ပါလက်နဲ့သူဘာလုပ်လဲဒိတ်တံပြုတ်ပြီးကျိန်ဆိုတယ်ဆိုတော့စဉ်းစားကြည့်ပေါ့နော်စောစောပြောသလိုကောင်းငင်နဲ့ပဲတိုင်တယ်လားမြေကြီးနဲ့ပဲတိုင်တယ်လားယေရုရှလင်မြို့နဲ့တိုင်တယ်လားကျမ်းစာအတိအကျမဖော်ပြပြီသေချာတာကတော့ဖျားသခင်မကြိုက်တဲ့နော်ကျိန်ဆိုခြင်းအမှုကိုပေတရုကပြုခဲ့တာဖြစ်ပါတယ်အဲ့ကျိန်ဆိုခြင်းအမှုပြီးတာနဲ့တမန်ကျမ်းစာကဘာပြောလဲဆိုရင်စောစောကကြက်2ကြိမ်မတွန်းပြီး3ကြိမ်မြောက်အောင်ညင်းမယ်ဆိုတဲ့စကားအတိုင်းပဲသူ3ကြိမ်မြောက်အောင်အရှင်ရှုကိုညင်းပယ်ပြီးတဲ့အချိန်မှာတမန်ကျမ်းစာရဲ့ဖော်ပြချက်အရာကြက်ဒုတိယအချိန်မြောက်ကြက်ရဲ့တွန်တန်ကိုပေတရုစတင်ပြီးတော့မှကြားရတာပဲဖြစ်ပါတယ်နော်တဖန်ကြက်တွန်လေဤလို့ပြောတာဒိတ်တံပြုတ်ပြီးကျိန်ဆိုပြီးတာနဲ့ကြက်တွန်တာဖြစ်ပါတယ်အဲ့ခါမှာဘာဖြစ်လဲယေရှုကကြက်သည်2ကြိမ်မတွန်းမီသင်သည်3ကြိမ်မြောက်အောင်ငါ့ကိုညင်းပယ်မိဟုသောစကားကိုပေတရုသည်တတိယသဖြင့်ပေတရုသည်တတိယသဖြင့်ပေတရုတတိယသွားတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကဒါကနောက်ဆုံးအဆင့်ဖြစ်ပါတယ်နော်တဖြည်းဖြည်းနဲ့ကြာလာတာမာနကြီးတယ်ဆုတောင်းမှုကင်းမဲ့တယ်မစင်စားပဲလှုပ်ဆောင်တတ်တယ်ဝေးစွာလိုက်တယ်မကောင်းသောသူတို့နဲ့ပေါင်းဖော်တယ်ခရစ်တော်ကိုပွင့်လင်းစွာညင်းပယ်တယ်နောက်ဆုံးနံပါတ်9မှာတော့ဒိတ်တံပြု၍ကျိန်ဆိုခြင်းငါချိန်ပြီးပြောမယ်ဗျာယေရှုဆိုတဲ့လူငါမသိဘူးမင်းတို့ပြောသလိုငါမသိဘူးသူနဲ့ငါဘာမှမဆိုင်ဘူးအဲ့ချိန်မှာကြက်တွန်တန်ကြားပါတယ်တခြားသောခရစ်ဝင်ကျမ်းတွေရဲ့ဖော်ပြချက်အရဆိုကြက်တွန်တာနဲ့အရှင်ယေရှုကပေတရုကိုလှမ်းကြည့်တယ်အဓိပ္ပာယ်ကပါလဲဟေးပေတရုငါမပြောထားဘူးလားဆိုတဲ့ပုံစံဖြစ်ပါတယ်ခရစ်တော်သူ့ကိုလှည့်ကြည့်လိုက်တဲ့အကြည့်ကကျွန်တော်ထင်တယ်ပေတရုတော်တော်လေးကိုအထဲမှာခံစားရမယ်ခရစ်တော်ရဲ့အကြည့်ကအတန်တိတ်ပဲနော်တစ်ချက်ကြည့်လိုက်ကြက်တွန်တန်ကြားနေကြည့်လိုက်တဲ့ခါမှာဆရာသပည့်2ယောက်အပြန်လန်သဘောပေါက်နေဟာငါသွားပြီငါသခင်ပြောတဲ့အတိုင်းငါတော့ကြက်2ကြိမ်မတွန်းခင်မှာသခင်ကို3ကြိမ်မြောက်ငါညင်းပြီတခါတည်းကျွန်တော်တို့ကပေတရုအကြောင်းကိုဝေငှနေရင်းနဲ့ကျွန်တော်တို့ကိုယ်တိုင်လည်းအရှင်ရှုကိုညင်းပယ်တတ်တဲ့သူတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့မိသွားတာဖြစ်ပါတယ်တခါတော့ကညီမငယ်တယောက်ရဲ့ကျမ်းစာသင်တန်းတစ်ခုမှာတက်တည်ခံချက်ကိုကျွန်တော်တတိရပါတယ်နော်သူကနာမည်ခံခရိယန်ကနေပြောင်းလဲလာတဲ့သူဖြစ်ပါတယ်သူခင်မွန်းတယ်ကတော့တခြားဘာသာကိုးကွယ်တယ်သူနဲ့ရပြီးနောက်ပိုင်းမှာမှယုံကြည်သူဖြစ်လာတယ်ယုံကြည်သူဖြစ်ပြီးနောက်ပိုင်းမှာသူခင်မွန်းတယ်ကအမှုတော်ဆောင်ဖြစ်လာတယ်အမှုတော်ဆောင်ဖြစ်လာတယ်အဲ့ဒါနဲ့ဒီနေ့သူတို့တက်ခဲ့တဲ့ကျောင်းပေါ့နော်သူတို့ကဒီကျောင်းတစ်ကျောင်းမှာအတူတူငယ်ငယ်လေးကလေးကအတူတူနေခဲ့ကြတာသူခင်မွန်းတယ်နဲ့သူနဲ့ကအဲ့ကျောင်းကိုရောက်တဲ့အခါမှာအဲ့ကျောင်းသားကိုသူဖြတ်လျှောက်တဲ့အခါမှာအဲ့ကျောင်းသားမှာနေတဲ့သူတွေကဘာပြောလို့ဆိုဟေးနင်းယောက်ျားကခရိယန်ဖုန်ကြီးဖြစ်သွားပြီဆိုလို့မေးတယ်နော်အဲ့ချိန်မှာသူကတကယ်တော့ဟုတ်ကဲ့ကျမယောက်ျားကခရိယန်အမတို့အကိုတို့ပြောသလိုဟာလာခရိယန်ဖုန်ကြီးကျမတို့ခရိယန်နေအခေါ်နဲ့ဆိုရင်တော့အမှုတော်ဆောင်ဖြစ်သွားပါပြီလို့သူဝန်ခံရမှာသူဘာပြောလဲမဟုတ်ပါဘူးကျမယောက်ျားခရိယန်ဖုန်ကြီးမလုပ်ပါဘူးမဟုတ်ဘူးငါတို့ရက်ကွက်ထဲမှာတိနေတာတော့နင်းယောက်ျားကခရိယန်ဖုန်ကြီးဖြစ်သွားပြီလို့လူတိုင်းပြောနေတယ်ဟ
လားဘာသာရေးသင်တန်းတက်ပြီးနှစ်ယောက်ကြားကခရိယန်ဖုန်းကြီးဟုတ်ကျမယောက်ကြားခရိယန်ဖုန်းကြီးမဟုတ်ဘူးအဲ့လိုမျိုးသူကညင်းခဲ့တယ်လို့သူပြောပါတယ်ဒါပေမဲ့သူကျမ်းစာပြန်ဖတ်တဲ့အခါမှာပေတရုသည်အရှင်ယေရှုကိုကြက်နှစ်ကြိမ်မတွန်းပြီးသုံးကြိမ်မြောက်အောင်ညင်းတဲ့ကျမ်းပိုက်ကိုသူဖတ်မိတဲ့အခါမှာအဲ့ဒီအမျိုးသမီးသည်မျက်ရည်ပေါက်ကြတယ်အမှုတော်ဆောင်ဖြစ်နေတဲ့သူ့ရဲ့ခင်မွန်းတဲ့ကိုအမှုတော်ဆောင်လုပ်တယ်မဟုတ်ဘူးလားလို့မယုံကြည်သူအတိုင်းဝိုင်းကမေးတာကိုသူဒီမှန်ကန်စွာမဝင်ခံရဲခြင်းအဖြစ်သူဘာတက်တည်ခံလဲကျမပေတရုပုံစံမျိုးနဲ့မှုတ်ပေမဲ့21ရာစုပုံစံတစ်နဲ့ကျမလည်းခရစ်တော်ကိုညှင်းပယ်မိတယ်ဆိုပြီးတော့မှသူကနွေရာသီသင်တန်းတစ်ခုမှာသူတက်တည်ခံရင်းနဲ့သူမျက်ရည်ကျတဲ့အဖြစ်ဖြတ်လေးကိုကျွန်တော်မျက်စိထဲမှာပြန်ပြီးတော့မှမြင်တွေ့ရတာဖြစ်ပါတယ်ကျွန်တော်လည်းဒီအလားတူပါပဲเนาะတချို့ရှိတယ်လေလက်ဖက်ဆိုင်တွေမှာစုတောင်းအောင်မှာရှက်တယ်အဲ့ဒါဘာပြောကြလဲကိုဖျားနဲ့ကိုနော်ကိုဖျားနဲ့ကိုဖျားနဲ့ကိုဆိုတဲ့သဘောပါလဲမင်းလည်းမင်းမမင်းတောင်းငါလည်းငါပါငါတောင်းတကယ်တော့ဘာဖြစ်တောင်းဖို့တောင်းနော်ဒီကျေးဇူးတော်ချီးမွမ်းပြီးတော့အစားတောက်စားတာမယုံကြည်သူတွေရှေ့မှာဘာရှက်စရာလို့လဲကျွန်တော်တခါကြရင်စားတောက်ဆိုင်တွေမှာလက်ဖက်ဆိုင်တွေမှာကျေးဇူးတော်ချီးမွမ်းပြီးမှအစားတောက်သုံးဆောင်ဖို့ရန်ကျွန်တော်တို့ကရှက်နေခြင်းဟာလဲပုံစံတစ်မျိုးနဲ့အရှင်ရှုကိုကျွန်တော်တို့ကမတိမတာညင်းပယ်နေတာဖြစ်ပါတယ်။နောက်တချို့ကြတော့ဘယ်လိုပုံစံနဲ့ညင်းပယ်လဲ။ကိုခရိယန်ဖြစ်မှန်းသူများသိသွားမှာအရန်ကြောက်တယ်။အားကြောင့်ဖြစ်နိုင်ရင်ကိုဟာခရိယန်ဖြစ်နေတယ်ဆိုတာကိုသူများမသိလေကောင်းလေဆိုတဲ့ပုံစံမျိုးဖြစ်တယ်။စန္ဒစုကလေးတွေဆိုနေကြဓမ္မတေးတဲ့ပုဒ်တော့ကျွန်တော်ရန်သဘောကျတယ်။သင်သည်ခရိယန်ဖြစ်ကြောင်းပြောရင်လက်ခုပ်ကြီးတဲ့ခရစ်တော်အတွက်မရှက်လေလက်ကိုမြောက်ပြပါခရစ်တော်အတွက်ယက်တီမီဆိုရင်မတ်တရတဲ့အဲ့ဒီတခြင်းလေးကဆိုတိုင်းမှာကြားတိုင်းမှာတိဆောက်စရာဖြစ်ပြီးတဲ့တခြင်းလေးဖြစ်ပါတယ်ဒါကျွန်တော်လည်းဒီနေ့ဟလာကျောင်းတွေမှာပညာသင်ကြားတဲ့အခါမှာဒီယုံကြည်သူသားသမီးတွေအနေနဲ့ခက်ခဲမှုတွေရှိပါတယ်နော်ကျွန်တော်တို့ရင်ဆိုင်ရတဲ့ဟာလာကိစ္စရပ်တွေရှိပါတယ်အဲ့ချိန်ကျရင်သင်ဒီခရိယန်ဖြစ်ကြောင်းပြောဖို့ရန်ဝင်မလေးပါနဲ့သင်ဒီခရိယန်ဖြစ်ကြောင်းပြောခြင်းအဖြစ်ခရစ်တော်ကိုဝန်ခံတဲ့သူတွေဖြစ်ကြရအောင်မိမိရဲ့ဖြစ်တည်မှုမိမိရဲ့အမှန်တရားကိုငင်းဆန်ပြီးတော့မှလောကသားတွေရဲ့တောင်းဆိုမှုကိုလိုက်ရောခြင်းအဖြစ်အရှင်ယေရှုကိုငင်းပယ်ပြီးတဲ့သူမဖြစ်ဖို့ကျွန်တော်ဖော်ပြပေးချင်ပါတယ်ကျွန်တော်ရဲ့ဒီနေ့တမန်ကျမ်းစာသင်ကြားမှုအားလုံးကိုကျွန်တော်နှိကုံးချုပ်မယ်ဆိုရင်ဒီနေ့ကျွန်တော်အပိုင်းတစ်ပိုင်းနဲ့ဆွေးနွေးသွားတာဖြစ်ပါတယ်ပထမပိုင်းကတော့ခရစ်တော်ကိုစီရင်ချက်ချတာဖြစ်ပါတယ်ဒုတိယပိုင်းကတော့ခရစ်တော်ကိုညှင်းပယ်တာဖြစ်ပါတယ်ဒီနေ့ချစ်တော်မိတ်ဆွေအဓိကတော့ကျွန်တော်ဒုတိယပိုင်းကိုအသားပေးပြီးပြောချင်ပါတယ်ပေတရုသည်တပည့်တော်တယောက်ဖြစ်ခဲ့တော်လဲတပည့်တော်ထဲမှာမှအသက်အကြီးဆုံးလို့ပြောလို့ရတယ်ပြောရေးဆိုခွင့်အရှိဆုံးလူလို့ပြောလို့ရတော့ညာလဲဘာဖြစ်ခဲ့လဲတစ်ချိန်တစ်ခါမှသူဒီလဲလူသားဖြစ်သည့်အားရစွာအရှင်ယေရှုကိုညှင်းပယ်ခဲ့မိတယ်ဒီကျွန်တော်တို့လည်းဒီနေ့စဉ်းစားရအောင်ကျွန်တော်တို့ကပေတရုကဲ့သို့အသက်တာကြဆင်းမှုမှာဘယ်အဆင့်မှာရောက်နေလဲမာနကြီးတဲ့အဆင့်လားစုမတောင်းတဲ့အဆင့်လားဒါမှမဟုတ်ရင်မစင်စားမစင်ကျင်မဲနဲ့လုတ်တတ်တဲ့အဆင့်လားဝေးစွာလိုက်နေတဲ့အဆင့်လားမကောင်းတဲ့သူတွေမတရားသောသူတွေနဲ့ပေါင်းဖော်နေတဲ့အဆင့်လားပွင့်လင်းစွာညှင်းဆန်တဲ့အဆင့်လားနော်ဒိတ်တံပြုတ်ပြီးကျိန်ဆိုတဲ့အဆင့်လားမိမိကိုမိမိပြန်နဲ့ဆန်းစစ်ပြီးတော့မှခရစ်တော်ကိုညှင်းပယ်တော်သူများမဟုတ်ဘဲနဲ့အရှင်ယေရှုရဲ့ဟလာပုဂ္ဂိုလ်တော်မြတ်ဖြစ်ခြင်းဖခင်ဖြစ်ခြင်းကိုဝန်ခံပြီးတော့မှခရစ်တော်ရဲ့သားသမီးပိသားစွာအသက်ရှင်ခြင်းအဖြစ်မိမိရဲ့နေ့စဉ်အသက်တာမှာမိမိကိုယ်ွယ်ခိုလုံရာစိတ်ကပ်ရာဖခင်သခင်ရဲ့ဘုန်းကိုသေဆောင်ထင်ရှားနိုင်တဲ့သူတွေဖြစ်စေဖို့ရန်ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးခြင်းပါတယ်ဝေငှချက်အဖြစ်အသက်တာတည်တည်ပေါ်မှာဖခင်ရှင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေခဏလေးကျွန်တော်ဆုတောင်းအနှံကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာကိုရော့ဘုရားပါဝင်သောကြောင့်ယေရှုတင်တယ်ဒီနေ့မှာလဲအရှင်ယေရှုကိုစီရင်ခဲ့တဲ့အကြောင်းအရာတွေညှင်းပယ်ခဲ့တဲ့အကြောင်းအရာတွေကနေသားတို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာမှာသင်ခန်းစာယူဖို့ရန်လက်တွေ့ကျင့်လည်ကျင့်သုံးဖို့ရန်ကိုရှင်ဖျားတုံသင်သောကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်များကိုလေ့လာခံယူခွင့်ပေးသောကြောင့်ယေရှုတင်တယ်သားတို့ရဲ့နှုတ်ကပတ်တော်လေ့လာခြင်းအဖြစ်ကိုတော့ကိုအတူတူကကိုးကွယ်တဲ့အချိန်တိုင်းကိုပြန်လည်ဆက်ကပ်တဲ့အခါမှာရှင်ယေရှုဖျား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ